Minglawa, Digni, Chapter 12 Electromagnetism, Magnetic Photoelectric Current, Eric Canega. But I'm also thinking that the lesson number 1 you for much about it, or the lesson 1 in it, a yenzo, magnet stanley John Piloshin, magnetic field stanley second year, John, Arabian, discovery of Oastet, Twishim, Shapu Twishim, John, being magnetic effect on an electric current. ဒီလျှက်စီးကြောင်းတစ်ခုပေါ်မှာဖြစ်ပေါ်နေတဲ့သံလိုက်အကျိုးသက်ရောက်မှုနောက်ပြီးလို့ရှိရင်တော့နောက်ဆုံးအနေနဲ့ right hand rules right hand rule ကဘာကိုပြောတာတော့ဆိုလို့ရှိရင် directions of magnetic field due to electric current ကိုပြောတာဖြစ်ပါတယ်ပြီးတော့နောက်ဆုံးမှာ solenoid ဆိုတဲ့အကြောင်းတွေကိုသင်ကြားသွားမှာပဲဖြစ်ပါတယ်အဲ့တော့ပထမဦးဆုံး magnet သံလိုက်ဆိုတဲ့အကြောင်းကိုပြောပါမယ်အဲ့တော့သံလိုက်ဆိုတာဘာလဲအဲ့တော့ magnet ဆိုတာကအားလုံးဒီပုံမှာမြင်ရတဲ့အတိုင်းပါပဲသူဟာတန်တိုတန်စတွေသူဘေးနားမှာရှိတဲ့တန်တိုတန်စတွေကိုဆွဲငင်နေတဲ့ပစ္စည်းလေးကို magnet လို့ခေါ်တာဖြစ်ပါတယ်ဒါကြောင့်မို့လို့ test ကသင်ယူဆောင်က magnet ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကို a substance which has the property of attracting small pieces of iron in its vicinity is called a magnet နီးနားပတ်ဝန်းကျင်မှာရှိတဲ့ small pieces of iron တန်တိုတန်စများကိုဆွဲငင်တဲ့ဂုဏ်သတ္တိ property of attracting အဲ့ဒါရှိတဲ့အဲ့ဒီဂုဏ်သတ္တိရှိတဲ့ပစ္စည်း substance တွေကိုတန်လိုက်လို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒီတန်လိုက်တွေတဲကမှသင်ယူကတန်လိုက်ချောင်းဘား magnet အကြောင်းကိုသွားမှာဖြစ်ပါတယ်အဲ့တော့တန်လိုက်ချောင်းဘား magnet ဆိုတာဒီတန်လိုက်ချောင်းတစ်ချောင်းမှာသူကဝင်ရိုးစွန်းတစ်ခုရှိပါတယ်ဒါကြောင့် a bar magnet has two poles poles ဆိုတာဝင်ရိုးစွန်းတွေကိုပြောတာဖြစ်ပါတယ်အဲ့တော့ဝင်ရိုးစွန်းဆိုတာဘာကိုဆိုလိုတာပါလဲအဲ့တော့ဒီအခုဒီပုံလေးမှာကြည့်ရင်ဒါတန်လိုက်လေးတစ်ခုကိုဒါစင်လေးပေါ်ကနေပြီးတော့လေထဲမှာချိတ်ဆွဲထားတာဖြစ်ပါတယ်အဲ့တော့ဒီစင်ဟာသူက non magnetic material များဖြစ်မှာဖြစ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒီလိုချိတ်ဆွဲထားတဲ့အခါမှာတန်လိုက်လေးဟာသူ့ကိုလှည့်လှည့်လို့ဆိုရင်နောက်ဆုံးမှာသူကငြိမ်သွားတော့ equilibrium ကိုရောက်သွားမယ်ဆိုလို့ရှိရင်သူဒီတောင်ဘက်အရက်နဲ့မြောက်ဘက်အရက်အဲ့ဒီဘက်နှစ်ခုကိုတန်သူကဥတီပြီးတော့ရက်သွားမှာဖြစ်ပါတယ်အဲ့လိုရက်သွားတယ်ဆိုလို့ရှိရင်ဒီအစွန်းနှစ်ခုမှာအခုပုံမှာပြတဲ့အတိုင်းတောင်ဘက်အရက်ကိုဥတီနေတဲ့အစွန်းကိုတော့တောင်ဝင်ရိုးစွန်းလို့ခေါ်ပြီးတော့မြောက်ဘက်အရက်စီဆိုဥတီနေတဲ့အစွန်းကိုတော့မြောက်ဝင်ရိုးစွန်းလို့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒါလေးဟာဘာဖြစ်လို့ဒီသံလိုက်တစ်ခုဟာတောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းတောင်ဘက်မြောက်ဘက်ဥတီပြီးတော့ဒီ equilibrium မှာရှိနေရတာလဲဆိုလို့ရှိရင်သူကဒီသံလိုက်ရဲ့သံလိုက်ဆက်ကွင်းနဲ့ကဘာကြီးရဲ့သံလိုက်ဆက်ကွင်းကြီးကို magnetic field ရဲ့အကျိုးဖြစ်သက်ရောက်မှုကြောင့်လို့သူက equilibrium မှာတောင်ဘက်ရက်ကိုဥတီတဲ့အစွန်းတစ်ခုရှိမယ်မြောက်ဘက်ရက်ကိုဥတီတဲ့အစွန်းတစ်ခုဖြစ်နေတာဖြစ်ပါတယ်အဲဒါကြောင့်မို့လို့ဒီဝင်ရိုးစွန်းတွေကိုဘာလို့ခေါ်မှာလဲဆိုရင်တောင်စွန်းနဲ့တန်လိုက်ရဲ့တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းလို့ခေါ်မှာဖြစ်ပါတယ်တောင်ဝင်ရိုးစွန်းကိုတော့စာအုပ်တွေမှာဖော်ပြလေးရှိတာက S သင်္ကေတဆော့တဲ့အတူကောင်းနဲ့ဖော်ပြပြီးတော့သူ့ကိုအပြာရောင်သတ်မှတ်လေးရှိပါတယ်မြောက်ဝင်ရိုးစွန်းတွေတော့ N နဲ့ဖော်ပြလေးရှိပြီးတော့အနီရောင်သတ်မှတ်လေးရှိပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ဒီကနေမှတစ်ဆင့် the one at the south sinking north sinking and is called the north pole မြောက်ဘက်အရက်သို့ဥတီသော north sinking ဆိုမြောက်ဘက်ရက်ကိုဥတီတဲ့အစွန်းကိုပြောတာပါအဲ့ဒီကောင်ကိုမြောက်ဝင်ရိုးစွန်းလို့ခေါ်ပြီးတော့ the one at the south sinking တောင်ဘက်ရက်ကိုဥတီတဲ့အစွန်းကိုတော့ is called the south pole တောင်ဝင်ရိုးစွန်းလို့ခေါ်တာဖြစ်ပါတယ်ဒါသံလိုက်ချောင်းလေးတစ်ခုရဲ့အကြောင်းသင်ရိုးမှာပါတာလေးဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်ထပ်သိရမှာကတော့ဒီဝင်ရိုးစွန်းတွေရဲ့ဂုဏ်သတ္တိများဖြစ်ပါတယ် properties of magnetic poles ဝင်ရိုးစွန်းများဤဂုဏ်သတ္တိပါဝင်ရိုးစွန်းတွေမှာဘယ်လိုဂုဏ်သတ္တိတွေရှိပါသလဲဆိုရင်အခုအောက်ကပုံလေးမှာကြည့်ပါမယ်ဒီမှာသံလိုက်ချောင်းလေးဘား magnet လေးနှစ်ချောင်းဖြစ်ပါတယ်အဲ့တော့ဒီဘား magnet နှစ်ချောင်းဟာသူတို့ဟာတူညီတဲ့ဝင်ရိုးစွန်းနှစ်ခုဖြစ်တဲ့ north poles နှစ်ခုကိုအခုလိုမျက်နှာရှင်းဆိုင်ပြီးထားလိုက်တဲ့အခါမှာသူတို့ဒီတစ်ခုနဲ့တစ်ခုဝေးရသို့တွန်းကန်သွားတာတွေ့ရမှာဖြစ်ပါတယ်ဒါက repel လုပ်တာဖြစ်ပါတယ်ထိုနည်းတူပါပဲအခုနောက်တစ်ပုံမှာကြည့်မယ်ဆိုရင်တူညီတဲ့ဝင်ရိုးစွန်းနှစ်ခုဖြစ်တဲ့ south pole တောင်ဝင်ရိုးစွန်းနှစ်ခုကိုနီးကပ်စွာထားတဲ့အခါမှာဒီသံလိုက်ချောင်းနောက်ချောင်းဟာတစ်ခုကိုတစ်ခု repel တွန်းကန်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီကနေမှသံလိုက်ရဲ့ဒီ magnetic poles ရဲ့ဂုဏ်သတ္တိဒီဝင်ရိုးစွန်းချင်းတူမယ် like poles ဖြစ်မယ်ဆိုရင်
သူက rebel each other တစ်ခုတွန်းကန်ကြတယ်ဆိုတာကိုသိရှိနိုင်မှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်ပါဦးမယ်အခုဒီပုံလေးမှာကတော့ဒီပထမတန်လိုက်လေးရဲ့ south pole တောင်ဝင်ရိုးစွန်းကိုဒုတိယတန်လိုက်ရဲ့ north pole မြောက်ဝင်ရိုးစွန်းနဲ့မျက်နှာချင်းဆိုင်မှာထားလိုက်မှာဖြစ်ပါတယ်အဲ့ဒီချိန်မှာဒီဖြစ်ပေါ်လာတဲ့ force ကဒီတန်လိုက်ချောင်းနဲ့ချောင်းကတစ်ခုနဲ့တစ်ခုနဲ့နီးကပ်သွားအောင်ဆွဲငင်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကတော့ဒီမျိုးမတူတဲ့ဝင်ရိုးစွန်းတစ်ခုကတစ်ခုကိုတစ်ခု attract ဆွဲငင်နေကြတာကိုတွေ့ရမှာဖြစ်ပါတယ်ထိုနည်းတူပဲနောက်တစ်ပုံကြည့်မယ်ဆိုရင်ဒီမှာလည်းပဲစောစောကပုံလိုပါပဲမျိုးမတူတဲ့ဝင်ရိုးစွန်းတစ်ခုကိုမျက်နှာရှင်းဆိုင်ထားလိုက်တဲ့အခါမှာတန်လိုက်ချောင်းတစ်ချောင်းကတစ်ခုကိုတစ်ခု attract ဆွဲငင်တာကိုတွေ့ကြမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတန်လိုက်ဝင်ရိုးစွန်း magnetic poles ရဲ့ဂုဏ်သတ္တိသည် like poles repel each other and unlike poles attract one another မျိုးတူသောဝင်ရိုးစွန်းအချင်းချင်းတို့သည် repel each other တစ်ခုကိုတစ်ခုတွန်းကန်ကြပြီးတော့မျိုးမတူသောဝင်ရိုးစွန်းများကတော့ attract one another တစ်ခုကိုတစ်ခုဆွဲငင်နေကြတယ်ဆိုတာကိုသိရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဒါတွေဟာသင်ရိုးမှာပါတဲ့တန်လိုက်နဲ့ပတ်သက်တဲ့သိရမယ့်အခြေခံအချက်ကလေးတွေဖြစ်ပါတယ်အဲ့တော့ဒီအချက်တွေကို normal နဲ့ယူပဗေဒမှာလည်းပါခဲ့ပြီးသားပဲဖြစ်ပါတယ်အဲ့ဒါတွေပြီးရင်တော့အခုဒီမှာ magnetic field sunlight sequence ဆိုတာကိုသွားမှာဖြစ်ပါတယ်အဲ့တော့ magnetic field ကိုသွားဖို့ဆိုလို့ရှိရင် magnetic field ဆိုတာက the region where a magnetic force is exerted is called magnetic field တန်လိုက်အားများ magnetic force တွေအဲ့ဒီကောင်တွေ is exerted သက်ရောက်နေတဲ့တန်လိုက်အားသက်ရောက်နေတဲ့ region နယ်ကြီးတစ်ခုလုံးကို is called magnetic field တန်လိုက် sequence လို့ခေါ်မှာဖြစ်ပါတယ်အဲ့တော့တန်လိုက်တစ်ခုရှိရင်သူ့ဘေးနားမှာတန်လိုက်အားတွေရှိပါတယ်ဒါကြောင့် magnetic field များသည်ဒီတန်လိုက်တစ်ခုရဲ့ဘေးပတ်ဝန်းကျင်မှာဖြစ်ပေါ်နေတာဖြစ်ပါတယ်အဲ့တော့သို့တော်လည်းပဲဒီ magnetic field ဟာ force တွေ magnetic force တွေတကယ်ရှိနေလို့ magnetic field ဆိုတာရှိတော်လည်းပဲဒါတွေဟာမျက်စိနဲ့မြင်တွေ့နိုင်တဲ့အရာတွေမဟုတ်ပါဘူးအဲ့တော့ဒီမျက်စိနဲ့မမြင်တွေ့နိုင်တဲ့အကြောင်းမို့ဒီ magnetic field တစ်ခုရှိကြောင်းကိုစားပြုဖော်ပြတာလေးကတော့ magnetic line of force များပဲဖြစ်ပါတယ် electric field ရှေ့မှာသင်ခဲ့စဉ်တုန်းက electric field ကိုဖော်ပြတာက electric line of force ပါအခုဒီမှာ sunlight sequence magnetic field ကြရင်သူ့ကိုစားပြုဖော်ပြမယ်မြင်းကြောင်းတွေကို magnetic lines of force လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ the magnetic field is represented by the magnetic lines of force ဒီလိုပြောထားတာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တန်လိုက်ချောင်းတစ်ခုရှိရင်သူ့ဘေးနားမှာတန်လိုက်အားတွေရှိပါမယ်တန်လိုက်အားတွေရှိတဲ့အတွက်ဒီနေရာမှာအဲ့ဒီ region မှာ magnetic field ဆိုတာရှိပါလိမ့်၎င်း magnetic field ကိုဘာတွေနဲ့ရေးဆွဲပြီးတော့ပေါ်ပြနိုင်တယ်ဆိုရင် magnetic line of force များနဲ့ရေးဆွဲပေါ်ပြနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတန်လိုက်ချောင်းတစ်ခုရဲ့ဘေးပတ်ဝန်းကျင်မှာရှိနေတဲ့ sunlight sequence magnetic field သို့မဟုတ် magnetic line of force တွေကိုပေါ်ပြဖို့အတွက် magnetic line of force of a bar magnet တန်လိုက်ချောင်းတစ်ခုရဲ့ပတ်ဝန်းကျင်မှာရှိတာကိုပြောမှာဖြစ်ပါတယ်အဲ့တော့ဒါတွေကိုသိရှိနိုင်မှုအတွက်ဒီလက်တွေ့ဆုံးပစ္စည်းခုဒီပစ္စည်းလေးနဲ့ကြည့်မယ်ဆိုရင်ဒီမှာရှိတဲ့ pattern net ချောင်းလေးတွေရဲ့ pattern ဒါလေးတွေကဒီကနေကြည့်မယ်ဆိုရင်သူ့ရဲ့ pattern ကိုမြင်နိုင်ပါတယ်ဒါဟာအဲ့တော့တကယ်တမ်းကျတော့စံမီတဲ့သင်ကြားရေးတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်တော့ဒါတွေက demonstration တွေနဲ့ကျောင်းသားများလုပ်ရမှာဖြစ်ပါတယ်သို့သောအခု covid ကာလမှာဒီလို demonstration များမလုပ်နိုင်တဲ့အတွက်ကြောင့်ဓာတ်ပုံများနဲ့ထည့်သွင်းဖော်ပြတာဖြစ်ပါတယ်အဲ့တော့ဒီကနေမှတစ်ဆင့်ဘာကိုတွေ့ရဆိုဒီလမ်းကြောင်းလေးပြတာကဒီထဲမှာရှိတယ်အခုဒီမှာရှိရင်တန်လိုက်ချောင်းလေးပါ S နဲ့ N နဲ့တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းသူ့ဘေးပတ်လည်မှာဒီ compass needle လို့ခေါ်တဲ့တန်လိုက်အိမ်မြောင်လေးထားလိုက်တာဖြစ်ပါတယ်ဒီတန်လိုက်အိမ်မြောင်လေးဟာသူ့ဘေးပတ်လည်မှာရွှေရှားသွားတဲ့အခါမှာသူကလဲပြီးတော့သူ့ရဲ့လားရများပြောင်းသွားတာဖြစ်ပါတယ်အဲ့ဒီလားရတွေအားလုံးကိုဒီညာဘက်ကပုံမှာဒီတန်လိုက်အိမ်မြောင်တန်လိုက်ချောင်းအသေးစားလေးတွေနဲ့ပေါ်ပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာကတော့တစ်ခုတည်းဆိုတော့သူ့ရဲ့လမ်းကြောင်းဟာစိတ်ကူးနဲ့ဆွဲကြည့်မှရမှာဖြစ်ပါတယ်ညာဘက်ကပုံကတော့ demonstration ပုံကတော့သူကတော့တစ်ခါတည်းနဲ့ဒီ field pattern ကိုမြင်နိုင်တဲ့ပုံစံပဲဖြစ်ပါတယ်အခုဒါလေးကိုဒီမှာရှိတဲ့လမ်းကြောင်းတွေတိုင်းကြည့်မယ်ဆိုလို့ရှိရင်ဒီတန်လိုက်အိမ်မြောင်လေးလဲသွားတဲ့လမ်းကြောင်းဟာအခုဒီမှာပြထားတဲ့လမ်းကြောင်းတွေအတိုင်းပါပဲသူ့ကိုရေးဆွဲတဲ့အခါမှာ line of force တွေနဲ့ခေါ်မှာဖြစ်ပါတယ်အဲ့တော့ဒီမှာမြင်ရတဲ့မြားပါတဲ့မြင်းကြောင်းလေးတွေဟာဒါရေးဆွဲဖော်ပြမဲ့ magnetic line of force တွေဖြစ်ပါတယ်အဲ့တော့ဒီ magnetic line of force တွေရေးဆွဲရမှာအခုဒီပုံမှာပြတဲ့အတိုင်းဒီ line of force ပေါ်မှာရှိတဲ့မြားများဟာသူကမြောက်ဝင်ရိုးစွန်းဘက်ကထွက်ပြီးတော့တောင်ဝင်ရိုးစွန်းဘက်ကိုဝင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ magnetic line of force of a bar magnet ကို
သင်ယူစာအုပ်ကခုဒီပုံလေးနဲ့ပေါ်ပြတာဖြစ်ပါတယ်အဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုရင်အဓိကအချက်က line of force များသည်မြောက်ဝင်ရိုးစွန်းက north pole ကထွက်ပြီး south pole တောင်ဝင်ရိုးစွန်းမှာဝင်သွားတာကိုတွေ့ရပါလိမ့်မယ်ပြီးရင်ဒါတွေဟာရှေ့မှာ electric line of force တုန်းကဂုံစက်တိတွေနဲ့တော်တော်တူပါတယ်သူကတစ်ခုနဲ့တစ်ခုမဖြတ်ကြပါဘူးပြီးလို့ရှိရင်ဒီ magnetic line of force တွေစိတ်တဲ့နေရာမှာ magnetic field ကအားပြင်းပြီးတော့ကျဲသွားတဲ့နေရာမှာ magnetic field ဟာအားပျော့သွားမှာဖြစ်ပါတယ်ဒါတွေကဘာနဲ့တူပါသလဲဆိုရင်ရှေ့မှာသင်ကြားခဲ့တဲ့ electric line of force တွေအကြောင်းလုံးကအချက်တွေနဲ့တူညီတာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီပုံလေးကိုကြည့်ပါမယ်ဒီ bar magnet တစ်ခုမှာ line of force များသည် S နဲ့ N လို့ဖော်ပြထားတဲ့တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းနဲ့နီးတဲ့နေရာတွေမှာ line of force များသည်တစ်ခုနဲ့တစ်ခုနီးကပ်စွာစိတ်ပြီးတော့ရှိပြီးတော့အလယ်ပိုင်းဒီသံလိုက်ချောင်းရဲ့အလယ်ပိုင်း central portion မှာကျတော့တစ်ခုနဲ့တစ်ခုကျဲနေတာတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့သံလိုက်ချောင်းများ bar magnet များသည်သူတို့ရဲ့အစွန်းများဟာဝင်ရိုးစွန်းများဟာဆွဲငင်တဲ့သံကိုဆွဲငင်တဲ့ force ပိုများပြီးတော့အလယ်ပိုင်းဟာနဲတာဆိုတာကိုလည်းသိရှိနိုင်မှာဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့မှခုပုံမှာမြင်ရတဲ့အချက်တွေကမှပုံကိုဆွဲတတ်ဖို့လိုပါပုံကိုဆွဲတတ်ရင်ပုံကိုနားလည်ဖို့လည်းလိုပါတယ်ပုံဆွဲတတ်မယ်ပုံနားလည်မယ်ဆိုရင်ဒီပုံကနေပြီးတော့မြင်ရတဲ့အတိုင်းသံလိုက်အားလံများ magnetic line of force များသည်ထွက်ခွာလာသည် leaves the north pole မြောက်ဝင်ရိုးစွန်းကထွက်ခွာလာပါမယ် and to now enter the south pole တောင်ဝင်ရိုးစွန်းသို့ဝင်သွားတယ်ဆိုတဲ့အချက်ကလေးကိုတွေ့ရှိရမှာဖြစ်ပါတယ်အဲ့ဒါပြီးရင် the poles of a magnet have greater power of attraction than in its central portion သံတစ်ချောင်းတစ်ချောင်းရဲ့ poles ဝင်ရိုးစွန်းများဟာ have greater power of attraction သူကဆွဲငင်တဲ့အားပိုများတယ်လို့ပြောတာပါအဲ့တော့ဒီဟာကသံကိုဆွဲငင်တာဖြစ်ပါတယ်အဲ့တော့ဒီကမှာမျိုးတူလို့တွန်းတဲ့ repulsive force နဲ့စဉ်းစားရမှာမဟုတ်ပါဘူးသံလိုက်ကဒီသံကိုဆွဲငင်ရအဲ့တော့ magnetic force တွေကိုစဉ်းစားလို့ရှိရင်သူကဒီနားလေးမှာလည်းပဲစဉ်းစားစရာတစ်ခုပေါ်ပါတယ်ဘာပေါ်သလဲဆိုလို့ရှိရင် magnetic force ဒီသံလိုက်အချင်းချင်းဆိုရင်နှစ်ခုစလုံးကပစ္စည်းနှစ်ခုကသံလိုက်ဖြစ်ခဲ့မယ်ဆိုရင် two objects ကအကုန်လုံးသံလိုက်ဖြစ်မယ်ဆိုရင်သူက attractive force လည်းဖြစ်နိုင်တယ် repulsive force လည်းဖြစ်နိုင်တယ်ဘယ်အချိန်မှာ attractive force ဖြစ်ပါသလဲဝင်ရိုးစွန်းချင်းတူရင်ဒါက repulsive force ဖြစ်မယ်ဝင်ရိုးစွန်းချင်းမတူရင် unlike pole ဆိုရင် attractive force ဖြစ်ပါတယ်သို့သောသံလိုက်နဲ့တခြားဒီသံတို့သံစနော် magnetic material သံတွေဖြစ်ခဲ့မယ်ဆိုရင်တော့သူက only attractive force ပါသံလိုက်ပဲရှိပါတယ်သံတွန်းဆိုတာမရှိပါဘူးအဲ့တော့ဒီမှာလည်းပဲအခုဒီမှာပြောခဲ့တဲ့ the poles of a magnet has greater power attraction ဆိုတာသူကဒီသံလိုက်နဲ့ကျန်တဲ့သံစတွေကြားထဲမှာရှိတဲ့ force က attraction မှာဒါကြောင့်မို့လို့ဒီသူ့ကိုပြောတာဖြစ်ပါတယ်သူကဘယ်ထက်ပိုများတယ် then its central portion ဆိုတာသံလိုက်ချောင်းရဲ့ S နဲ့ N နဲ့ကြားထဲကအလေကောင်အပိုင်းထက်ပိုပြီးတော့အစွန်းတွေကသံကိုဆွဲငင်နိုင်တယ်ဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့ပုံမှာကြည့်ပါဒီ S နဲ့ N နဲ့အစွန်းတွေမှာ line of force များဒီ close together တစ်ခုနဲ့တစ်ခုစိတ်ပြီးတော့နီးကပ်စွာရှိပါတယ် central portion အပိုင်းမှာရှိတဲ့ဒီ line of force များကတစ်ခုနဲ့တစ်ခု far away ပါဒါကြောင့်မို့လို့ဒီ poles တွေကဆွဲငင်အားပိုများရတယ်ဆိုတဲ့အချက်ကိုပုံကနေသိရှိနိုင်မှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ magnetic field and electric current အဲ့တော့ဒီသံလိုက်စက်ကွင်းနဲ့လျှက်စီးကြောင်းတို့ရဲ့ဆက်ဆက်မှုအကြောင်းကိုသွားမှာဖြစ်ပါတယ်ဒီ chapter ရဲ့အဓိကအချက်ပါအဲ့တော့ဒီသံလိုက်စက်ကွင်းတွေနဲ့လျှက်စီးကြောင်းတို့ဘယ်လိုဆက်ဆက်ပါလဲဒီနေရာမှာသတိထားရမှာက electric charge မဟုတ်ပါဘူး electric current ပဲဖြစ်ပါတယ် electric current ဆိုရင်လျှက်စစ်တွေဒီတနေရာကတနေရာကိုရွေ့ရှားနေရမှာဖြစ်ပါတယ် chapter 10မှာ electric current ကိုစရင်းသင်စဉ်တုန်းက electric current is the flow of electric charges from one place to another သူကတနေရာကတနေရာကိုစီးဆင်းနေတဲ့လျှက်စစ်များလို့ပြောတဲ့အတွက်ရွေ့ရှားနေသောလျှက်စစ်များဖြစ်ပါတယ်ဒါကြောင့်မို့လို့သံလိုက်စက်ကွင်းနဲ့ဒီရွေ့ရှားနေတဲ့လျှက်စစ်တွေကသာတစ်ခုနဲ့တစ်ခုအကျိုးသက်ရောက်မှုရှိပြီးတော့တကယ်လို့လျှက်စစ်ကမရွေ့ဘူးဆိုရင်သူက current မဖြစ်ပါဘူးသူက stationary charge လျှက်စစ်ငြိမ်ဖြစ်ပါလိမ့်မယ်အဲ့ဒီချိန်မှာတော့သံလိုက်စက်ကွင်းနဲ့အပြန်အလှန်သက်ရောက်မှုတစ်စုံတရာမရှိဘူးလို့ဆိုလိုမှာဖြစ်ပါတယ်ဒါကြောင့်မို့လို့သင်ရိုးစာအုပ်က the stationary charges and the magnetic field do not affect each other stationary charges ရွေ့ရှားမှုမရှိသောလျှက်စစ်များနဲ့ magnetic field သံလိုက်စက်ကွင်းတို့သည် do not affect each other တစ်ခုနဲ့တစ်ခုသက်ရောက်မှုတစ်စုံတရာမရှိဘူးလို့ဆိုလိုတာဖြစ်ပါတယ်သို့တော့ဒီလျှက်စစ်တွေကသူကရက်မနေဘဲနဲ့ stationary ဖြစ်မနေဘဲနဲ့ movie ရွှေ့ရှားသွားမယ် flow of electric charge ဖြစ်သွားမယ်တနည်းပြောရင် current လျှက်စီးကြောင်းဖြစ်သွားမယ်ဆိုရင်တော့
ဒီနှစ်ခုကအပြန်အလှန်သက်ရောက်မှုတွေရှိလာမှာဖြစ်ပါတယ် The moving electric charge or a current and the magnetic field have mutual effects between them moving electric charge ရွှေရှားနေသောလျှက်စစ်သို့မဟုတ်လျှက်စီးကြောင်းသူနဲ့တန်လိုက်စကွင်းတို့ဟာ have mutual effects between them တစ်ခုကိုတစ်ခု mutual အပြန်အလှန်သက်ရောက်မှု effects များရှိတယ်လို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီချက်ကလေးကလည်းပဲဒီ chapter ရဲ့ပထမဦးဆုံးသိရမယ့်ချက်ဖြစ်ပါတယ်လျှက်စစ်နဲ့တန်လိုက်နဲ့ဆက်ဆက်မှုရှိပါသလားလို့မေးရင်ဒါအပေါ်ယံပါအဲ့တော့လျှက်စစ်နဲ့တန်လိုက်ဆက်ဆက်မှုရှိပါတယ်သို့တော့ဘယ်လျှက်စစ်နဲ့လဲဆိုရွေရှားနေတဲ့လျှက်စစ်များ current ဖြစ်မှာလားဆက်သွယ်မှုရှိတာဖြစ်ပါတယ်အဲ့တော့ဒီချက်ကလေးကိုဖော်ပြဖို့အတွက် discovery of Oersted ဒါကိုစတွေးခဲ့တာက Oersted ဆိုတဲ့ဒီသဘာဝသိပ္ပံပညာရှင်ကြီးကစတွေးခဲ့တာဖြစ်ပါတယ်အဲ့တော့သူဟာဒီလျှက်စစ်တွေစီးဆင်းသွားတဲ့အချိန်မှာဘေးနားမှာတန်လိုက်စကွင်းဖြစ်လာတယ်တန်လိုက်စကွင်းရှိနေတယ်ဆိုတဲ့အချက်ကိုသူဘယ်လိုသိခဲ့ပါသလဲဒီပုံကိုကြီးသိခဲ့တဲ့ဒီ circuit ကလေးကိုအခုဒီမှာပြပါမယ်အခုဒီမှာကြည့်လို့ရှိရင်သူကဒီ battery အိုးလေးကနေပြီးတော့သူကဒီဘာလောက်ထားသလဲဆိုလို့ရှိရင်ဝါကြိုးလေးတစ်ချောင်းကနေမီးသီးကိုဖြတ်ပြီးတော့ဆက်ထားတာဖြစ်ပါတယ်အဲ့ဒီဝါကြိုးလေးရဲ့ဒီအောက်မှာဒီအနီနဲ့အပြာနဲ့ပေါ်ပြတာလေးက the compass needle လို့ခေါ်တဲ့တန်လိုက်အိမ်မြောင်လေးဖြစ်ပါတယ်တန်လိုက်အိမ်မြောင်လေးအခုဒီမှာတောင်ထဲမြောင်းနဲ့တန်းနေတယ်ဆိုပါစို့အဲ့ဒီချိန်မှာသူကဒီမီးလုံးလေးလင်းသွားတာကဘာကိုပေါ်ပြလဲဆိုရင်ဒီဝါယာကြိုးတစ်လျှောက်မှာ current စီးနေတာကိုပေါ်ပြတာဖြစ်ပါတယ်အဲ့ဒီလိုဝါယာကြိုးတစ်လျှောက်မှာ current စီးတဲ့အချိန်မှာဒီတန်လိုက်အိမ်မြောင်လေးဒီဝါယာကြိုးထဲမှာစီးတဲ့ current ကြောင့်ဖြစ်ပေါ်လာတဲ့တန်လိုက်စကွင်းရဲ့သက်ရောက်မှုကြောင့်သူဒီတောင်ထဲမြောင်းနဲ့တဲ့တဲ့ပြနေရာကနေဘေးကိုလဲသွားတယ်ဆိုတဲ့ check လေးကိုသူစပြီးတွေးခဲ့တာဖြစ်ပါတယ်အဲ့တော့ဒါလေးကိုတော့ရှေ့မှာဆရာတို့လုပ်ခဲ့တဲ့ demonstration video တွေမှာဒီပုံပါတဲ့ demonstration မှာပြန်ကြည့်ရင်လည်းရပါတယ်အဲ့တော့ကျောင်းတွေကပုံမှန်ဆိုရင်တော့ဒီ demonstration များဟာကျောင်းသားများကိုယ်တိုင်ပြုလုပ်ပြီးတော့မှဒီ chapter ဒီသင်ခန်းစာတွေကိုသင်ကြားမှာဖြစ်ပါတယ်အခုဒီမှာကတော့ဒီ demonstration video မှာရှာကြည့်ပါအဲ့တော့သူ့ကိုလည်းဒီမှာအဲ့တော့ဘာဖော်ပြတယ်ဆို one is straight wire carrying an electric current ဒီပုံမှာကြည့်ညှက်နှစ်ခုကြားမှာရှိတဲ့ဝါရိုးဖြောင်းလေးတစ်ခုပါသူက carry an electric current ဒီပုံမှာရှိတဲ့ဒီဘေးက switch လေးဒီ switch လေးကိုသူကဒီဓာမိန်လို switch လေးကိုဆွဲချလိုက်တယ်ဆိုလို့ရှိရင် current စီးသွားပါလိမ့်မယ်အဲ့တော့အဲ့ဒီက is နော် place above the compass needle ဒီဝါဒီ current စီးနေတဲ့ဝါယာကြိုးလေးကိုတဲ့ compass needle တန်လိုက်အိမ်မြောင်လေးကအပေါ်မှာထားတဲ့အခါမှာ the needle is deflected တန်လိုက်အိမ်မြောင်လေးဟာ deflect တွေဖယ်သွားတယ်ဘေးကိုလဲသွားတယ်လို့ပြောတာဖြစ်ပါတယ်အခုဒီပုံလေးကိုကြည့်ပါမယ်ဒါလက်တွေ့ပြုလုပ်ထားတာပါဒီပါအောက်မှာတန်လိုက်အိမ်မြောင်လေးရှိပါအဲ့တော့ဒီထဲမှာသူကဒီ battery အိုးရဲ့ဒီထိတ်ကိုဒီဓာတ်ခဲလေးရဲ့ထိတ်ကိုဒါညှက်ကလေးနဲ့လာထိထားအဲ့တော့ဟိုဘက်တစ်စကလက်နဲ့ကွဲနေလို့သူကအဲ့ထဲမှာတစ်စားထိထားအဲ့တော့ဒီလိုထိလိုက်တဲ့အချိန်မှာဒီဝါကြိုးထဲမှာ current စီးပါအဲ့ဒီဝါကြိုးအနီရောင်လေးဒီအပေါ်မှာတန်လိုက်ဒီအိမ်မြောင်လေး compass needle လေးရဲ့အပေါ်မှာရှိပါဒါလေးကိုထိလိုက်တိုင်းဒီတန်လိုက်အိမ်မြောင်လေးကသူကလဲသွားတာတွေ့ရပါအဲ့တော့ဘာဖြစ်လို့ဒါလေးတန်လိုက်အိမ်မြောင်လေးလဲသွားတယ်လဲယူပဗေဒမှာကတော့မူလအနေထားကနေပြက်သွားဖို့ဆိုရင်သူက force သက်ရောက်ဖို့ရှိ force သက်ရောက်မှာဖြစ်ပါအဲ့တော့ဒီမှာဘာ force သက်ရောက်လို့တန်လိုက်အိမ်မြောင်လဲတယ်လဲဆိုလို့ရှိရင်ဒီဝါယာကြိုးထဲမှာ current စီးတဲ့အခါမှာ magnetic force ဖြစ်လာပါအဲ့တော့အဲ့ဖြစ်လာတဲ့ကြောင့်ဒီဝါယာကြိုးရဲ့ဘေးနားပတ်လည်မှာသူက magnetic field ရှိပါလေအဲ့ဒီ magnetic field ရဲ့သက်ရောက်မှုကြောင့်အဲ့တော့ဒီထဲမှာပုံမှာဖော်ပြတဲ့အတိုင်းတန်လိုက်အိမ်မြောင်လေးဒီ force ရဲ့သက်ရောက်မှုကြောင့်ငကိုအနေထားနေပြီးတော့ပြက်ပြီးတော့သူက deflect လဲသွားတာဖြစ်ပါအဲ့တော့သူလဲသွားတာဘယ်လိုလဲသွားတာကိုတွေးရသလဲ Once the wire is placed below the compass needle ဒီတကယ်လို့သာဝါယာကြိုးကိုခုဒီပုံမှာပြတဲ့အတိုင်းမဟုတ်ဘူးလေ compass needle ရဲ့အောက်မှာထားမယ်ဆိုရင် the needle is deflected in opposite direction အခုလဲတဲ့ direction ကနေ direction ပြောင်းပြန်လာရပဲပြောင်းပြန်လဲသွားမယ်လို့ဆိုလိုတာဖြစ်ပါတယ်အခုဒီပုံလေးကိုကြည့်ပါဒီပုံလေးမှာကြည့်ရင်အဲ့တော့ဒီ compass needle လေးဟာအဲ့တော့ဝါကြိုးမစည်းခင်မှာတော့ဒါတောင်မြောက်ဖော်ပြတဲ့အတိုင်းအထက်အောက်ကတန်းနေမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီလေကောင်မှာရှိတဲ့ဝါကြိုးထဲမှာ no current အနေထားကနေပြီးတော့ current က upward current စီးသွားတဲ့အချိန်မှာတန်လိုက်အိမ်မြောင်လေးဒီ force သက်ရောက်မှု magnetic force သက်ရောက်မှုကြောင့်သူက deflect ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီခါမှာအပေါ်မှာရှိတဲ့တန်လိုက်အိမ်မြောင်လဲတာကဘယ်ကိုလဲဆိုနိုင်လက်တန်လင်းလဲသွားတာတွေ့ရမှာဖြစ်ပါတယ်သို့တော့ဝါယာကြိုးရဲ့အောက်မှာရှိတဲ့တန်လိုက်အိမ်မြောင်ကတော့
နိုင်လက်တံပြောင်းပြန်လဲတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီကနေဘာတွေ့ရသလဲဆိုလို့ရှိရင်ဒီ currency နေတဲ့ wire မှာတန်လိုက်စကွင်းဖြစ်တယ်ဘာဖြစ်လို့ဖြစ်တာလဲ currency လို့ဖြစ်အဲ့တော့ဘယ်လိုလုပ်သိနိုင်သလဲဒီမှာကြည့်လေဒီ compass needle လေးကအဲ့ဒီ magnetic force ရဲ့သက်ရောက်မှုကြောင့် deflect ဖြစ်သွားခြင်းသိပါနောက်တစ်ခါအပေါ်မှာထားရင်သူလဲတာကတစ်မျိုးအောက်မှာထားရင်လဲတာကတစ်မျိုးသူ့ရဲ့နေရာအပေါ်နဲ့အောက်နဲ့မှာ direction မတူဘဲနဲ့ opposite direction နဲ့လဲနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီတွေးရှိချက်ကလေးကိုတော့ discovery of Oersted လို့ပြောမှာဖြစ်ပါတယ်သူဘာတွေ့ပါသလဲနောက်တစ်ခေါက်ပြန်ဖတ်ပြပါမယ် When a straight wire carry an electric current is placed over a compass needle the needle is deflected ဖြောင်းတန်းတဲ့ဝါကြိုးလေးတစ်ချောင်းသူက current carry an electric current လျှက်စီးကြောင်းစီးနေတဲ့ဖြောင်းတန်းတဲ့ဝါကြိုးလေးတစ်ခုကို place over a compass needle တန်လိုက်အိမ်မြောင်လေးရဲ့အပေါ်မှာထားလိုက်တဲ့အခါမှာအဲ့ဒီတန်လိုက်အိမ်မြောင်လေးက deflect လဲသွားတယ်လို့ပြောတာဖြစ်ပါတယ် When the wire is placed over မဟုတ်တော့ဘဲနဲ့ below အောက်ကိုထားလိုက်တဲ့အခါမှာလည်းပဲဒီ compass needle ကလဲတာပါပဲဒါကြောင့် when the wire is placed below the compass needle the needle is deflected in opposite direction အဲ့ဒါလေးကိုသင်ရိုးစာအုပ်ကအခုဒီပုံလေးနဲ့ပေါ်ပြမှာဖြစ်ပါတယ်ဒါသင်ရိုးစာအုပ်ထဲမှာပါတဲ့ပုံဖြစ်ပါတယ်အခုဒါလေးက compass needle လေးပါအခုဒါလေးကတောင်နဲ့မြောက်နဲ့တန်းနေတဲ့အနေထားလို့ယူဆမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီသံလိုက်မြောင်ရဲ့အပေါ်မှာ current စီးတဲ့ဝါကြိုးတစ်ချောင်းထားလိုက်ပါဒီဝါကြိုးအဝါရောင်လေးဒီထက်ကို current စီးလိုက်ပြီဆိုတာနဲ့ဒီသံလိုက်အိမ်မြောင်လေးကအခုအနေထားတိုင်းမဟုတ်ဘဲနဲ့သူကအခုလိုလဲသွားတော့ deflect ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်နောက်တစ်ပုံကတော့သူ့ရဲ့လဲသွားတဲ့ကောင်ကြီးနိုင်လက်တံပြောင်းပြန်လဲနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီတန်လိုက်အိမ်မြောင်လေးပါပဲသို့တော်ဒီတစ်ခါ current စီးတဲ့ဝါယာကြိုးကို compass needle ရဲ့ above အပေါ်မှာမဟုတ်ဘဲနဲ့စာမှာပြောတဲ့အတိုင်း below the compass needle ရဲ့အောက်မှာထားလိုက်မှာဖြစ်ပါတယ်အဲ့ဒီအချိန်မှာလည်းပဲဒီ current စီးတဲ့အတွက်ကြောင့် magnetic field ကဖြစ်ပါလိမ့်မယ်သို့တော်ဒီအခါမှာဖြစ်လာတဲ့အခါမှာဒီ field ကအပေါ်နဲ့အောက်နဲ့ direction တူတော့မှာမဟုတ်ပါဘူးသူလဲသွားတာဒီ direction မတူတဲ့အတွက်ဒီ compass needle လေးကအခုပုံမှာပြတဲ့အတိုင်းဒီပုံမှာဆိုတော့နိုင်လက်တံအတိုင်းဒီတိုင်းလဲမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာတန်လိုက်အိမ်မြောင်လေးတစ်ခုပေါ်မှာသူကဒီဖြစ်ပေါ်ဘေးနားမှာဒီ current စီးနေတဲ့ဝါကြိုးတစ်ခုနားမှာတန်လိုက်စကွင်းဖြစ်တယ်ဆိုတာဒီတန်လိုက်အိမ်မြောင်လေး deflect ဖြစ်ခြင်းသိနိုင်တယ်သို့တော့ဒီဖြစ်ပေါ်လာတဲ့ magnetic field ရဲ့ direction စီပြောင်းလဲနေတာအပေါ်နဲ့အောက်နဲ့ opposite ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒီတွေးရှိချက်ကလေးကိုတော့Oersted ရဲ့တွေးရှိချက်လို့ပြောမှာဖြစ်ပါတယ်ဒါကြောင့်နောက်ဆုံးအနေနဲ့ the deflection of needle is due to the fact that the current flowing through the wire produces a magnetic field needle လေးရဲ့ deflection တန်လိုက်အိမ်မြောင်လေးရဲ့လဲသွားတဲ့ဟာက due to the fact ဘာလို့ကြောင့်ဖြစ်တာလဲဆိုရင် due to the fact that the current flowing through the wire produces a magnetic field လျှက်စီးကြောင်းစီးနေတဲ့ wire လေးကတန်လိုက်စကွင်းတစ်ခုကိုဖြစ်ပေါ်စေသောကြောင့်ဖြစ်တယ်ဆိုတဲ့ကောက်ချက်ကိုချလို့ရပါတယ်ပြီးရင် that magnetic field exert a magnetic force on the needle and it is deflected အဲ့ဒီဖြစ်လာတဲ့ current စီးလို့ဖြစ်လာတဲ့ဒီတန်လိုက်စကွင်းထဲမှာရှိတဲ့တန်လိုက်အားတွေ magnetic force တွေအဲ့ဒီကောင်တွေကဘယ်ပေါ်သက်ရောက်တော့ဆိုရင် exert on the needle ပေါ်မှာဒီတန်လိုက်အိမ်မြောင်လေးမှာသက်ရောက်တဲ့အတွက်ကြောင့် and it is deflected ထိုတန်လိုက်အိမ်မြောင်လေးစီ deflect လဲသွားတယ်လားရပြောင်းသွားတယ်လို့ဆိုလိုတာဖြစ်ပါတယ်ဒါကိုဘာလို့ခေါ်တယ်လဲဆိုလို့ရှိရင်သင်ရိုးစာအုပ်မှာ Oersted ရှာဖွေတွေ့ရှိမှုလို့ခေါ်ပါတယ်အဲ့တော့ဒါလေးကိုနားလည်ပြီဆိုရင်တော့နောက်တစ်ခုက the magnetic effect of an electric current ဒီတွေးရှိချက်ကနေပြီးတော့ yes စီးကြောင်းရဲ့တန်လိုက်အကျိုးသက်ရောက်မှုဘာလဲဆိုတာလေး definition လေးရှိပါတယ်ဒါအခုတွေးရှိတိုင်းမှာ there is a magnetic field around every wire carrying an electric currentစီးနေတဲ့ဝါကြိုးတိုင်း every wire carrying an electric current လျှက်စီးကြောင်းစီးနေတဲ့ဝါယာကြိုးတိုင်းသူတို့ရဲ့ around ဘေးပတ်လည်မှာ there is a magnetic field တန်လိုက်စကွင်းတစ်ခုရှိတယ်ဆိုတဲ့အချက်ကိုရရှိမှာဖြစ်ပါတယ်ဒါလေးကို magnetic effect of an electric current လို့ခေါ်မှာဖြစ်ပါတယ်ဒီ effect ကိုဘယ်သူတွေ့တာလဲ Oersted ကတွေ့တာဖြစ်ပါတယ် this effect was discovered by Oersted in 1820 ခုနှစ်ကအခု Oersted ကဒီတွေးရှိချက်ကလေးကို
တွေ့တာဖြစ်ပါတယ်အဲ့တော့ဒီမှာဘာကိုပြောသလဲရှေ့တုန်းကပြောခဲ့တဲ့ကောင်းပါပဲ moving current တနည်းပြောရင် electric current ဖြစ်တဲ့အခါမှာ wire ကြိုးရဲ့ဘေးပတ်လည်မှာ magnetic effect sunlight စက်ကွင်းဖြစ်လာတာဖြစ်ပါတယ်အဲ့ဒါဆိုရင်အဲ့ဒီမှာ mutual effect အပြန်အလှန်သက်ရောက်မှုရှိတယ်လို့ပြောတယ်အဲ့ဒါဆိုရင် sunlight စက်ကွင်းရှိရင်ရောလျှက်စီးကြောင်းမစီးဘူးလားတော့ဒီနေရာမှာစဉ်းစားရမှာကပြောင်းလဲမှုပဲဖြစ်ပါ sunlight စက်ကွင်းရှိနေုံနဲ့ကတော့လျှက်စီးကြောင်းမဖြစ်နိုင်ပါဘူးသို့သော sunlight စက်ကွင်းပြောင်းလဲမှုတွေဖြစ်နော်ဝါရိုးတစ်ချောင်းဟာ sunlight စက်ကွင်းတစ်ခုထဲမှာရှိအဲ့ဒီအချိန်မှာ sunlight စက်ကွင်းကဒီပြောင်းလဲမှုတွေဖြစ်မယ်ဆိုရင်အဲ့ဒီဝါရိုးတွေမှာ current ပြန်စီးလာတယ်ဆိုတာကိုလည်းနောက်ပိုင်းမှာသင်ရအောင်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီသင်ရိုးမှာရှေ့တုန်းကသူကဒီ moving charges ဆိုပြီးမှ current နဲ့ magnetic field တို့သည် mutual effects အပြန်အလှန်သက်ရောက်မှုများရှိတယ်ဆိုတဲ့အချက်ကိုဖော်ပြခဲ့တာဖြစ်ပါတယ်အဲ့တော့ဒါတွေကိုသိပြီဆိုလို့ရှိရင်အခုဒီမှာ Oersted ရဲ့တွေးရှိမှုကနေပြီးတော့ magnetic effect of an electric current ကိုသိပါပြီအဲ့တော့ဘာသိသလဲဆိုတော့ဒီဝါရိုးလေးအပေါ်မှာဆိုရင်ဒီ compass needle လေးလဲတာကတစ်မျိုးအောက်မှာဆိုရင်လဲတာကတစ်မျိုးဒါအပေါ်နဲ့အောက်ကိုသိပါပြီအကယ်၍များဘေးမှာများထားရင်ဘယ်လိုဖြစ်မလဲအဲ့တော့ဘေးမှာထားရင်ဘယ်လိုဖြစ်မလဲဆိုတာသိဖို့အတွက်အခု directions of magnetic field due to the current ပျက်စီးခြင်းအောင်ဖြစ်ပေါ်လာတဲ့ sunlight စက်ကွင်းဤလာရာဒီနဲ့စဉ်းစားမှာဖြစ်ပါအခုဒီဟာကြလို့ရှိရင်တော့သူကဝါရိုးရဲ့အပေါ်နဲ့အောက်တင်မဟုတ်ပါဘူးဘေးပတ်လည်မှာပါသူက sunlight အိမ်မြောင်လေး compass needle လေးကိုထားပြီးတော့ကြည့်တော့မှာဖြစ်ပါတယ်အခုဒီပုံမှာကြည့်ရင်အလဲကောင်ကဝါယာကြိုးပါသူကအပေါ်အောက်ထောင်းနေပါဒီဝါကြိုးပတ်လည်မှာအခုဒီမှာ compass needle 6လုံးထားတာတွေ့ရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီ compass needle လေးကသူ့ရဲ့လဲနေတဲ့ဓာတ်ပုံလေးကိုကြည့်ပါအဲ့တော့အဲ့ဒီမှာကြည့်မယ်ဆိုရင်သူကအပေါ်အောက်ဘယ်ညာအားလုံးအတွက်သူကကြည့်မယ်ဆိုရင် compass needle လေးကဒီဝါကြိုးဘေးပတ်လည်မှာသူအဆက်ဝိုင်းပုံစံလဲသွားမှာကိုတွေးရှိရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုအခုပိုရှင်းအောင်ဒီပုံနဲ့ကြည့်ပါမယ်အဲ့တော့ဒီပုံမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီဝါယာကြိုးရဲ့နှစ်ဖက်ဖြစ်တဲ့အခုဒီမှာပြတဲ့ဒီဝါရောင်ချယ်တဲ့ဘက်နဲ့ဒီဝါရောင်ချယ်တဲ့ဘက်သူ့မှာကြည့်လို့ရှိရင်သူကဒီနှစ်ဖက်မှာသူကပြောင်းမြန်ဖြစ်နေတာကိုတွေ့ရပါလိမ့်အဲ့တော့အောက်ကဒီဝါရောင်ချယ်ထားတဲ့ဟာဒီတန်လိုက်အိမ်မြောင်လေးမှာကြည့်မယ်ဆိုရင်သူကဒီမှာ north pole ကဒီအောက်ဘက်ကိုပြတော့လေဒီအပေါ်ကောင်ကအပေါ်ဘက်ကိုပြနေတာတွေ့မှာဖြစ်ပါတယ်နောက်တစ်ခါသူ့ရဲ့ဆန့်ကျင်ဘက်တစ်ခုဖြစ်တဲ့ဒီအပြာရောင်ချယ်ပြပါမယ်အဲ့တော့ဒီ compass needle လေးနဲ့ဒီ compass needle လေးနဲ့ကြည့်ပြန်ရင်လည်းပဲဒီမှာသူက opposite ဖြစ်နေတာတွေ့ရမှာဖြစ်ပါတယ်ဒါကဘာကိုပြန်ပြောသလဲဝါကျိုးရဲ့အပေါ်နဲ့အောက်မှာ compass needle ရဲ့ deflection က opposite direction ပါအဲ့တော့သူ့ကိုပတ်လည်မှာထားလိုက်တဲ့အခါမှာဒါလေးဟာစက်ဝိုင်းပုံစံနဲ့ဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာကြည့်ပါဒါ current စီးသွားတဲ့အခါမှာတန်လိုက်အိမ်မြောင်လေးလဲသွားတဲ့ပုံစံမှာအဲ့တော့နောက်တစ်ခါဒါ current ကဘယ်ကိုစီးမှာလဲအခုဒီပုံမှာကြည့်ရင် current ကအောက်ကနေအပေါ်စာရွက်ကိုဖောက်ထွက်သွားအပေါ်ကိုတက်လာတဲ့ပုံစံစီးတာအဲ့လိုမျိုးပဲနဲ့သူက current is away ဒါနောက်တစ်ပုံပါဒါကဒီမျက်နှာပြင်ကနေစာဒီ current ကဝေးရဘက်ကိုဒါသွားတဲ့အလေကောင်ကဒီဝိုင်းလေးကတန်လိုက်အိမ်မြောင်လေးအလေကောင်ဝိုင်းလေးကဝါယာကြိုးလေးအဲ့တော့ဒီဝါယာကြိုးလေးထဲမှာ current ကကိုယ့်ဘက်ကိုစီးတယ်ဆိုရင်တန်လိုက်အိမ်မြောင်လေးရဲ့လဲသွားတဲ့ဒီ deflection pattern ကတစ်မျိုးပါအဲ့ဒါမှမဟုတ်ဘဲနဲ့ဒီညာဘက်ဆုံးကပုံဖြစ်တဲ့ဝါယာကြိုးထဲမှာ current ကကိုယ့်ရှိကနေဝေးရကိုသွားတဲ့အချိန်မှာဖြစ်ပေါ်လာတဲ့ဒီတန်လိုက်အိမ်မြောင်လေးရဲ့ deflection pattern ကကြောင်းပြန်ဖြစ်နေတာတွေ့ရမှာဖြစ်ပါအဲ့တော့ဒါဆိုလို့ရှိရင်ဘာကိုဖော်ပြတာလဲဆို the directions of magnetic field due to the current စီးလို့ဖြစ်လာတဲ့တန်လိုက်စက်ကွင်းရဲ့လာရာကိုသိနိုင်တဲ့စမ်းသပ်ချက်တွေပဲဖြစ်ပါတယ်အဲ့တော့ဒီစမ်းသပ်ချက်တွေကနေပြီးတော့ဘာကိုဖော်ထုတ်ခဲ့သလဲဆိုရင်ဝါရိုးတစ်ခုထဲမှာ current စီးတန်လိုက်စက်ကွင်းဖြစ်မယ်ဖြစ်လာတဲ့တန်လိုက်စက်ကွင်းကိုလာရာကိုသိဖို့အတွက်သူက right hand rules လို့ပြောတဲ့လက်ရာလက်စီးမြင်းကိုအသုံးပြုပြီးဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ right hand rule ဆိုတာဘာကိုဖော်ပြမှာလဲ directions of magnetic field due to the current တန်လိုက်စက်ကွင်းရဲ့လာရပါဘယ်တန်လိုက်စက်ကွင်းလို့တန်လိုက်ချောင်းတွေရဲ့တန်လိုက်စက်ကွင်းမဟုတ်ပါဘူးဝါယာကြိုးထဲမှာ current စီးလို့ဖြစ်ပေါ်လာမယ်တန်လိုက်စက်ကွင်းရဲ့လာရကို direction ကိုဖော်ပြဖို့အတွက် right hand rules ကိုသုံးမှာဖြစ်ပါတယ် right hand rules ကဘာကိုပြောသလဲ imagine the wire to be gripped in the right hand with the thumb pointing along the wire in the directions of the current ခုဒီပုံမှာပြတဲ့အတိုင်းပါ
စဉ်းစားကြည့်လိုက်ပါတဲ့ဒါလက်ထဲမှာဆုပ်ထားညာဘက်လက်နဲ့ဆုပ်ထားတာဖြစ်ပါတယ်အခုဒီပုံမှာပြတဲ့အတိုင်းဆုပ်ထားမှာ grips နော်သူက grips ဆုပ်ကင်ထားမှာဖြစ်ပါအဲ့တော့အဲ့လိုဆုပ်ကင်တဲ့အခါမှာတဲ့သက်လက်မဟာဝါယာကြိုးတစ်လျှောက် current စီးတဲ့ direction တိုင်းထားပါလို့ပြောတယ်အခုဒီပုံလေးမှာကြည့်ရင် current စီအောက်ကနေအပေါ် upward စီးပါလိမ့်ဒါကြောင့်လက်မလေးကအပေါ်ထောင်ထားပါမယ်ဒါညာဘက်လက်နဲ့ဝါယာကြိုးကိုဆုပ်ကင်နေလို့စဉ်းစားကြည့်ထားတာအဲ့ဒီချိန်မှာ the direction of fingers ဆုပ်ကင်လိုက်တဲ့အခါမှာဒီကျန်တဲ့ fingers လို့ခေါ်တဲ့ဒီလက်မကလွဲတဲ့ကျန်တဲ့လက်ချောင်းလေးချောင်းဟာသူကစက်ဝိုင်းပုံစံဒါကိုးထားတာဖြစ်ပါတယ်အဲ့ဒီ fingers လက်ချောင်းများရဲ့ direction က well gives the directions of the magnetic field current ဝါယာကြိုးထဲမှာ current စီးလို့ဖြစ်လာမဲ့ဒီ sunlight စက်ကွင်းရဲ့လာယာကိုပြောမယ်ဖြစ်ပါတယ်အဲ့တော့ဒီမှာလာယာနဲ့ပတ်သက်ရင် right hand rules ကနှစ်ခုချိတ်ဆက်နေတာတွေ့ရပါမယ်နံပါတ်1ဇက်လိုက်ကတော့ဝါယာကြိုးထဲမှာစီးတဲ့ current မှာသူဟာလက်မရဲ့အတိုင်းဖြစ်ရမှာဖြစ်ပါတယ်နံပါတ်2က current စီးလို့ဖြစ်လာတဲ့ဒုတိယမြောက် sunlight စက်ကွင်းရဲ့လာယာပါသူကတော့ဝါယာကြိုးကိုဆုပ်ကင်ထားတဲ့လက်ချောင်းများအတိုင်းကိုးနေတဲ့လာယာအတိုင်းရှိမှာဖြစ်ပါတယ်အဲ့တော့သူ့ကိုသင်ရိုးစာအုပ်ကအခုလိုလေးဖော်ပြမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီပုံတိုင်းမှာဝါယာကြိုးက current ကအပေါ်ကိုစီးမှာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီလက်ချောင်းများရဲ့ direction အတိုင်းတနည်းပြောလို့ဆိုနိုင်လက်တံပြောင်းပြန်အတိုင်းဒါကဖြစ်ပေါ်လာတဲ့ဒါ sunlight စက်ကွင်းရဲ့ပေါ်ပြတဲ့ magnetic line of force ကဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဝါယာကြိုးထဲမှာ current စီးပြီးဖြစ်လာတဲ့ magnetic line of force တွေကစက်ဝိုင်းပုံစံဖြစ်နေတာတွေ့ရမှာဖြစ်ပါတယ်သူကဒီ current စီးနေတဲ့ဝါယာကြိုးကိုဗဟိုပြုထားတဲ့ဗဟိုတူစက်ဝိုင်းများဖြစ်တာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့နောက်တစ်ခုကဒီရှေ့မှာအပေါ်မှာဖော်ပြတဲ့ဒီ sunlight အိမ်မြုံလေးတွေလဲသွားတဲ့ပုံကိုသင်ရိုးစာအုပ်ကလည်းရေးဆွဲဖော်ပြထားတာရှိပါတယ်အဲ့တော့သူ့ကိုဖော်ပြဖို့အတွက်ဒီပုံကို textbook ကပေးတဲ့ပုံကိုနားလည်ဖို့အတွက်အရင်ဆုံးကဘာကြီးရဲ့ sunlight စက်ကွင်း geomagnetic field ကိုသိရမှာဖြစ်ပါတယ်အဲ့တော့ကဘာကြီးရဲ့ sunlight စက်ကွင်းကအခုဒီမှာ S နဲ့ N နဲ့ဒါကအရက်မျက်နှာနဲ့ကြောင်းမြန်ဖြစ်ပါလိမ့်မယ်သူ့ကိုဖော်ပြတဲ့ sunlight စက်ကွင်းကဒီလိုရှိမယ်ဆိုရင်ဒီထဲမှာသူကအခု sunlight အိမ်မြုံလေးခုဒီပုံမှာတော့8ခုဖော်ပြထားတာဖြစ်ပါတယ်ဒါ sunlight အိမ်မြုံလေး8ခုဖြစ်ပါတယ်သူတို့ကတောင်နဲ့မြောင်းနဲ့ကိုပဲကဲတဲ့တန်းနေမှာပဲဖြစ်ပါတယ်နော်အဲ့ဒီအချိန်မှာဒီထဲကိုသူကဝါယာကြိုးလေးတစ်ချောင်းထည့်လိုက်ပါဒါဝါယာကြိုးလေးပါအလဲကောင်ကဝိုင်းလေးကဝိုင်းလေးရဲ့အလဲကောင်မှာအဆက်ကလေး dot လေးရှိပါဒီ dot ကဘာကိုဆိုလို့သလဲ current ဟာအခုကြည့်နေတဲ့သူပဲမိမိစီကိုဥတီလာ directed towards ဥတီလာတယ်လို့ယူဆဒါဘယ်ကလာလဲဆိုရင်ဒါကမြားတစ်ချောင်းရဲ့ direction ကနေလာတာဖြစ်ပါတယ်အဲ့တော့အခြားတစ်စုံတစ်ယောက်ကမြားနဲ့ကိုယ့်ကိုပြစ်လိုက်ရင်မြားကိုယ့်ရှိကိုလာအဲ့ဒီအချိန်မှာဘာမြင်ရမလဲမြားရဲ့ထိတ်က point လေးအချွန်လေး dot လေးကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာဒါက current ကကိုယ့်စီကိုလာတယ်ဆိုရင်ဒီပေါ်မှာလက်ရလက်ကိုကိုးပြီးတော့တင်ကြည့်လိုက်ရင်လက်မကကိုယ့်ရှိကြည့်နေတဲ့သူဘက်ကိုထားပါမယ်အဲ့ဒီအချိန်မှာလက်ချောင်းများကညွန်ပြတာဒီ sunlight စက်ကွင်းဖြစ်ပေါ်လာတဲ့ sunlight စက်ကွင်းဖြစ်ပါလိမ့်မယ်အဲ့ဒီ sunlight စက်ကွင်းရဲ့ဆက်ရောက်မှုကြောင့်အခုဒီမှာဒါလေးက right hand rule ဆရာပေါ်ပြလိုက်တဲ့ sunlight စက်ကွင်းဖြစ်ပါဒီ sunlight စက်ကွင်းရဲ့ဆက်ရောက်မှုကြောင့် sunlight အိမ်မြုံလေးဒီငကိုအတိုင်းမနေနိုင်တော့ဘဲနဲ့သူတို့ကအခုပုံအတိုင်းလဲသွားမှာဖြစ်ပါတယ်အဲ့တော့ဒါသင်ရိုးစာအုပ်ကပြတဲ့ပုံမှာနောက်တစ်ပုံရှိပါသေးတယ်နောက်တစ်ပုံမှာတော့ဒီ geomagnetic field ထဲမှာပဲဒါ sunlight အိမ်မြုံလေးစောစောကလိုပဲရှိပါလိမ့်သို့တော့ဒီပုံမှာကြတော့အခုအလဲကောင်းကဝါယူမှာ cross လို့ပြောတဲ့ချက်ချေကပုံလေးတွေ့ပါလိမ့်မယ်ဒါဟာဘာကိုဆိုလိုတာလဲ current ဒီကြည့်ရှုနေတဲ့သူကဝေးတဲ့ဘက်ဒီ black box ကြီးကိုဖောက်ထွက်သွားတယ်ကိုယ့်စီကဝေးရဘက်ကိုသွားတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့စောစောကပြောတဲ့ဒီမြားလေး arrow မြားလေးကိုကြည့်မယ်ဆိုရင်ကိုကပြစ်လိုက်တယ်ဆိုကိုယ့်စီကဝေးတဲ့စီကိုသွားမှာပါအဲ့ဒီအချိန်မှာဒီမြားရဲ့နောက်ကချက်ချေကပုံလေးကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါလေးဟာ current ကဝါရိုးအတိုင်းကိုကနေဝေးတဲ့ဘက်ကိုစီးတယ်ဆိုရင်လက်ရလက်ကိုလက်မကိုကိုကနေဝေးတဲ့ဘက်ကိုထားလိုက်ရင်လက်ချောင်းများကွေးညွတ်တဲ့ direction ဒီအခုပုံမှာပြတဲ့အတိုင်းမြားတို့ဒီနိုင်လက်တံတိုင်းပြလာဖြစ်ပါအဲ့တော့ဒီဟာလေးကဒီအဖြူအောင်မြားတွေကဘာကိုဆိုလိုတာလဲဆိုရင်ဝါယာကြိုးထဲမှာ current စီလို့ဖြစ်လာမယ်ဒုတိယမြောက်ဇက်လိုက်ဖြစ်တဲ့ sunlight စက်ကွင်းရဲ့လာယာဖြစ်ပါတယ်ဒီ sunlight စက်ကွင်းရဲ့သက်ရောက်မှုကြောင့်စောစောကဒီ compass needle လေးတို့ဒီတောင်မြောက်တက်မနေနိုင်ပဲအပေါ်ပုံမှာဓာတ်ပုံမှာမြင်ရတဲ့အတိုင်းလဲသွားတာဖြစ်ပါတယ်အဲ့ဒီပုံလေးသုံးပုံဟာသင်ရိုးစာအုပ်ကပေးတဲ့ပုံတွေဖြစ်ပါတယ်ဒီပုံသုံးပုံကိုတော့လေ့ကျင့်ပြီးတော့ဆွဲထားရမှာ
ဖြစ်ပါအဲ့တော့ဒါတွေသိပြီးပြီဆိုရင်တော့နောက်တစ်ပိုင်းဖြစ်တဲ့ solenoid ဆိုတာကိုသွားပါနောက်ရှေ့မှာပြောခဲ့ပါ every wire ဘယ် wire မဆို carry an electric current ပျက်စီးကြောင်းကိုသဲဆောင်းနေတဲ့ wire မှန်သမျှဘာရှိပါသလဲသံလိုက်စကွင်းရှိတယ်ဘေးနားလေးမှာသံလိုက်စကွင်းဖြစ်ပေါ်တယ်လို့ပြောခဲ့ပြီးသားဖြစ်ပါအဲ့ဒါဆိုရင်ဒီ wire ရိုးတွေဟာအိမ်တိုင်းမှာလည်းရှိပါတယ်နေရာတိုင်းမှာလည်းရှိအဲ့တော့သူတို့ပြောသလိုသာဒီလိုဘေးနားလေးမှာသံလိုက်စကွင်းဖြစ်ရမယ်ဆိုရင် DC wire တွေနော် DC circuit တွေကအိမ်မှာသုံးတာတွေရှိပါအများကြီးပါအဲ့တော့အဲ့လို current စီးတယ်ဆိုရင်အဲ့ဒီပစ္စည်းတွေရဲ့ဘေးနားမှာသံလိုက်စကွင်းတွေဖြစ်ပြီးတော့သံတွေကတ်နေမှာပေါ့လို့ complaint လုပ်နိုင်ပါတယ်အဲ့တော့တကယ်တမ်းလက်တွေ့ကြတော့အဲ့လိုသံတွေဝါရိုးပြီးမှကတ်နေတာမျိုးမတွေ့ရပါဘူး why ဘာဖြစ်လို့ပါလဲပြောတာမှားလို့ပါလားမဟုတ်ပါဘူးတကယ်တမ်းကတော့ဝါရိုးထဲမှာ current စီးရင်တော့ direct current စီးရင်တော့သူကသံလိုက်စကွင်းဖြစ်ပါသို့သောဖြစ်တဲ့သံလိုက်စကွင်းရဲ့ပမာဏဟာအလွန်ငယ်ပါသုံးလို့စားလို့မရတဲ့အဆင့်အဲ့ဒီကြတော့ဘာလုပ်မလဲဒီသံလိုက်ဒီ magnetic field ကိုအားကောင်းလာအောင်လုပ်မယ်ဆိုရင်အဲ့တော့ဝါယာရိုးတစ်ခုစီဝါယာရိုးမှာဒီ segment တွေတစ်ခုစီအပိုင်းလေးတစ်ပိုင်းစီမှာဖြစ်နေတဲ့သံလိုက်စကွင်းကအားပြော့တယ်ဆိုလို့ရှိရင်ဒါတွေအားလုံးကိုတနေရာထဲမှာစုစည်းလိုက်မယ်ဆိုရင်အားကောင်းတဲ့သံလိုက်စကွင်းကြီးရနိုင်ပါတယ်အဲ့ဒါကြောင့်ဒီရှည်လျားတဲ့ဝါယာရိုးကြီးကိုနေရာကျဉ်းချင်းလေးမှာဒီ small ဒီ space ထဲမှာဘယ်လိုထားမလဲဆိုရင်ဒါအချီလုံးတစ်လုံးကိုအချီရိုးတွေကိုခွေထားတယ်ဒီအချီရိုးအရှည်ကြီးကိုဦးတိုင်းမှာရစ်ပတ်ပြီးတော့ခွေလိုက်တဲ့အခါမှာသူကဒီနေရာကျဉ်းချင်းလေးမှာရောက်သွားအဲ့ဒီတိုင်းမှာပဲဝါရိုးကြီးကို currency မဲ့ဝါရိုးကြီးကိုအရှည်လက်ကြီးမထားဘဲနဲ့သူကအချီလုံးကိုတနည်းပြောရင် cylinder ပုံနော်ဒူလုံးရှည်ပုံရစ်ပတ်လိုက်မယ်ဆိုရင်ဒီတနေရာထဲမှာဒီဝါရိုးအရှည်ကြီးကဖြစ်ပေါ်လာမဲ့တန်လိုက်စက်ကွင်းများအားလုံးစီစုစည်းပြီးသားဖြစ်သွားတဲ့အခါမှာအားကောင်းတဲ့တန်လိုက်စက်ကွင်းသုံးလို့စားလို့ရတဲ့တန်လိုက်စက်ကွင်းတစ်ခုကိုရရှိလာနိုင်ပါတယ်အဲ့ဒါကြောင့်မို့လို့အဲ့ဒါမျိုးဝါရိုးကြီးကိုဒီအချီလုံးပုံသဏ္ဍာန်တနည်းပြောရင် cylinder ပုံသဏ္ဍာန်ရစ်ခွေလိုက်တယ်ဆိုလို့ရှိရင်ဒါဖြစ်ပေါ်လာမဲ့တန်လိုက်စက်ကွင်းကိုသုံးလို့ရပါပြီအဲ့ဒီလိုဝါယာရိုးကြီးကိုအချီလုံးပုံသဏ္ဍာန် cylinder ပုံသဏ္ဍာန်ရစ်ပတ်လိုက်တဲ့ပစ္စည်းကိုနာမည်ဘယ်လိုခေါ်အောင်လဲ solenoid ခေါ်တော့မှာဖြစ်ပါတယ်အခုဒီပုံမှာကြည့်ပါမယ်အဲ့တော့ solenoid ဆိုတာကအခုပုံမှာမြင်ရတဲ့အတိုင်းဝါယာရိုးကိုဒါဘယ်ဘက်ကပုံကတော့နည်းနည်းလေးသူကမြင်သာအောင်ပြတာပါတကယ်လက်တွေ့ပုံကြီးကတော့ညာဘက်ကပုံမှာဥတိုင်းပုံမှာဝါယာရိုးကိုဒီရစ်ပတ်ထားတဲ့အားလေးပါဖြစ်ပါတယ်အဲ့တော့ဗမာတွေကတော့ဒါတွေကို coin ထုတ်လို့လဲခေါ်လေးရှိပါတယ်အဲ့တော့အခုဒီမှာရှိတဲ့ကောင်က solenoid ပါအဲ့တော့သူကဘာလဲပုံမှာမြင်ရတဲ့အတိုင်း a solenoid is a cylindrical coil of wire ဝါယာရိုးကိုအချီလုံးပုံသဏ္ဍာန်တနည်းပြောရင်ဒူလုံးရှည်ပုံသဏ္ဍာန်တနည်းပြောရင် cylinder ပုံသဏ္ဍာန်ရစ်ခွေ coil ရစ်ခွေထားတဲ့ပစ္စည်းကို solenoid ခေါ်တာဖြစ်ပါတယ်ဒါကြောင့်ကလေးတို့ရဲ့သင်ရိုးစာအုပ်က solenoid ရဲ့ definition ကို a solenoid is a cylindrical coil of wire ဒီလိုဆိုလိုတာဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးလို့ရှိရင်အဲ့တော့ဒီ solenoid မှာတန်လိုက်စက်ကွင်းရှိမလားရှိတာပေါ့ဘာဖြစ်လို့လဲ magnetic field of current ရဝါရိုးတို့ current စီရင်တန်လိုက်စက်ကွင်းဖြစ်တယ်ဆိုတော့ပြောပြီးသားဖြစ်တာမှဒီမှာနေရာချင်းချင်းလေးမှာစုပြီးဖြစ်တယ်အဲ့ဖြစ်တဲ့အခါမှာစိုးကအဖြောင့်ထားတော့ကတော့ဒီတန်လိုက်စက်ကွင်းကဝါရိုးရဲ့ဘေးပတ်ပတ်လည်းမှာစက်ဝိုင်းပုံစံရှိတယ်လို့ပြောတယ်အခုဒီမှာမဖြောင့်တော့ဒီ solenoid ကြီးကအခုမြင်တဲ့အတိုင်းစက်ဝိုင်းပုံစံ cylinder ပုံစံသူကခွေလိုက်အဲ့ခွေလိုက်ရင်ဖြစ်ပေါ်လာမယ်တန်လိုက်စက်ကွင်းဘယ်လိုဖြစ်မလဲဒါလေးကိုစဉ်းစားကြည့်ပါ solenoid has a magnetic field in its vicinity when a current flows through it ဒီ solenoid ထဲကို current စီးတဲ့အခါမှာ when a current flows through it သူထဲကို current စီးတဲ့အခါမှာသူ့ရဲ့ပတ်ဝန်းကျင်မှာတန်လိုက်စက်ကွင်းဖြစ်မယ်အခုအောက်ကပုံလေးကိုကြည့်ရမယ်ဒါ solenoid မှာရှိတဲ့ one tenth တပတ်စာကိုပြအဲ့တော့ဒီထဲမှာအဝါရောင်လေးတွေကဒါ current စီးသွားတဲ့ direction charge တွေရွှေ့နေတာကိုပြောတာဖြစ်ပါတယ်သူ့ကိုရည်ညွှန်းထားတာပါအဲ့တော့ဒီလိုစီးတဲ့အခါမှာဒီ positive charge တွေရွှေ့သွားတဲ့လားရာသည် current ရဲ့လားရာဖြစ်လို့လက်ရာရဲ့လက်မလေးရာအဲ့ဒီတိုင်းထားမှာဖြစ်ပါတယ်သို့တော့ဝါရိုးကအဖြောင့်မှုပဲလေစက်ဝိုင်းပုံတစ်ပတ်ပြီးတစ်ပတ်ခွေထားတာဖြစ်အဲ့ဖြစ်တော့ကြတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီလက်ရလက်ကြီးကစက်ဝိုင်းပုံစံအတိုင်းဒီဝါဒီ solenoid ရဲ့ coin တစ်လျှောက်ကိုသူကပတ်လေသူကသွားလို့ရှိရင်အဲ့ဒီမှာဒီ coin ဘေးပတ်လေမှာတန်လိုက်စက်ကွင်းကပုံစံနဲ့မဟုတ်ဘဲနဲ့ပြောင်းလဲသွားမှာဖြစ်အဲ့ဒီပြောင်းလဲသွားတဲ့တန်လိုက်စက်ကွင်းကိုအခုဒီမှာကြည့်မယ်ဆိုရင်ဒါတပေါက်ဒီတပင်နဲ့အတွက်ဆိုရင်တော့အခုလိုမြင်ရမှာဒါဘယ်အတိုင်းပဲဆိုလို့ရှိရင် left hand rule တိုင်းအောက်ကပုံတိုင်းမှာသို့တော့ဒီမှာ numbers of tens လို့ပြောတယ်အပတ်ရည်အများကြီးပါအဲ့တော့ဒီမှာရစ်ပတ်ထားမဲ့
ဝါယာကျိုးကတစ်ပတ်တည်းမဟုတ်ဘူးအပတ်ကြီးအများကြီးပါမှာဆိုတဲ့အခါမှာသူ့ရဲ့အကျိုးရပုံစံစီခုပြောင်းလဲသွားတဲ့ပုံစံတိုင်းမြင်ရမှာဖြစ်ပါတယ်ဒါလေးကိုသူက solenoid အနေနဲ့ကြည့်မယ်ဆိုရင်အခုဒီပုံစံမှာအဲ့တော့ဒီမှာကြည့်မဲ့အခါမှာဖြစ်ပေါ်လာတဲ့တန်လိုက်စက်ကွင်းများအားလုံးရဲ့အကျိုးဖြစ်ကိုဆွဲတော့မယ်ဆိုရင်တော့သူဖြစ်ပေါ်လာမှာဒီနောက်ပိတ်ဆုံးမှာအခုမြင်ရတဲ့အတိုင်း solenoid ထဲမှာ currency ဖြစ်ပေါ်လာမဲ့တန်လိုက်စက်ကွင်းကိုမြင်ရမှာဖြစ်ပါတယ်ဒီတန်လိုက်စက်ကွင်းကိုသင်ရိုးစာအုပ်ကအခုပေါ်ပြမဲ့ပုံနဲ့ရေးဆွဲထားတာကိုတွေ့ရမှာဖြစ်ပါတယ်အခုဒီမှာဒါလေးကအခုဆွဲလိုက်တဲ့ပုံလေး solenoid လေးဖြစ်ပါတယ်ဒီ solenoid လေးကိုသူကတန်လိုက်စက်ကွင်းရှိပြီလားမရှိသေးပါဘူးသူက currency မှာအဲ့တော့ currency အောင်သူ့ကိုဘာလုပ်လိုက်မလဲ battery ကိုတုံးနဲ့ဆက်လိုက်တဲ့အခါမှာ battery ကနေပြီးတော့ဒီ solenoid ဝါရိုးခွေကြီးထဲမှာ currency ပါလိမ့်မယ်ဒီတဲ့အခါမှာဖြစ်ပေါ်လာမဲ့တန်လိုက်စက်ကွင်းရဲ့ပုံစံကိုသင်ရိုးစာအုပ်ကအခုလိုပေါ်ပြထားတာဖြစ်ပါတယ်ဒါလေးဒီ magnetic field around a solenoid ပဲဖြစ်ပါတယ်အဲ့တော့အဲ့ဒီချိန်မှာရှေ့မှာသင်ခဲ့တဲ့ bar magnet ရဲ့တန်လိုက်စက်ကွင်းနဲ့ပြန်ကြည့်ပါ the magnetic field of a solenoid is identical with that of a bar magnet ဒီဖြစ်လာတဲ့တန်လိုက်စက်ကွင်းလေးရဲ့ pattern ပုံစံဒီ identical တူးနေတာကိုတွေ့ရဘယ်သူနဲ့သွားတူသလဲ with that of a bar magnet တန်လိုက်ချောင်းတစ်ခုမှာဖြစ်နေတဲ့တန်လိုက်စက်ကွင်းရဲ့ပုံစံနဲ့သွားတူတယ်လို့ပြောတာဖြစ်ပါတယ်ဒါလေးက bar magnet လေးပါ bar magnet ရဲ့ဘေးပတ်လည်မှာဖြစ်နေတဲ့တန်လိုက်စက်ကွင်းသို့ဒီမဟုတ် magnetic line of force တွေအကြောင်းကိုရှေ့မှာပုံဆွဲပြီးဖြစ်ပါတယ်ဘယ်လိုဆွဲခဲ့ပါလဲသူတို့ဒီမြောက်ဝင်ရိုးစွန်းကထွက်ပြီးတော့တောင်ဝင်ရိုးစွန်းကိုဝင်ပါတယ် leads from the north pole and enters into the south pole ပါအခုဒီပုံတိုင်းပါအဲ့တော့ဒီမှာရှိတဲ့နှစ်ခုကိုကြည့်မယ်ဆိုရင်ခုဒီဘယ်ဘက်ကပုံစီ solenoid မှာဖြစ်ပေါ်နေတဲ့တန်လိုက်စက်ကွင်းရဲ့ပုံပါညာဘက်ကပုံကတော့ bar magnet မှာဖြစ်နေတဲ့တန်လိုက်စက်ကွင်းရဲ့ပုံသူတို့နှစ်ခုစီတစ်ခုနဲ့တစ်ခုဖယ်ကြည့်လိုက်ရင်ပုံစံချင်းတူးနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ the magnetic field of a solenoid နဲ့ magnetic field of a bar magnet တို့သည်တစ်ခုနဲ့တစ်ခုတူးနေတာကိုတွေ့ရမှာပါဒါကြောင့် the magnetic field of a solenoid is identical with that of a bar magnet လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီလိုတူးနေတဲ့အတွက်ကြောင့်မို့လို့ solenoid တွေမှာလည်း current စီးတဲ့အခါမှာဖြစ်ပေါ်လာတဲ့တန်လိုက်စက်ကွင်းနဲ့ bar magnet မှာရှိတဲ့တန်လိုက်စက်ကွင်းနဲ့တူးနေတဲ့အတွက်ကြောင့် solenoid တွေကို bar magnet ရဲ့နေရာမှာအစားထိုးပြီးသုံးလို့ရပါတယ်ဘယ်သူကအသုံးဝင်ပါသလဲအဲ့တော့သူကနေသူတို့အသုံးဝင်ရတာပါသို့သော solenoid ကပို့ပြီးတော့အားသာတဲ့ချက်ကလေးကဒီ solenoid မှာဖြစ်လာတဲ့တန်လိုက်ဓာတ်တန်လိုက်စက်ကွင်းစီ current စီးတဲ့အချိန်မှာပဲဖြစ်ပါအဲ့တော့ဒီတန်လိုက်စက်ကွင်းတန်လိုက်ဓာတ်ကိုမလိုချင်တော့ဘူးဆိုရင် battery ကခလုတ်ကလေးကိုပိတ်လိုက်တယ်ဆိုတော့ဒီတိုင်းရိုးရိုးတန်လိုက်မဟုတ်တဲ့ပစ္စည်းတစ်ခုဖြစ်သွားမှာဖြစ်ပါတယ်အဲ့တော့တန်လိုက်ဓာတ်ဖြစ်ချင်တယ်ဆိုရင် current စီးအောင်ခလုတ်ဖွင့်ပေးလိုက်ရုံပါပဲဒါကြောင့် solenoid တွေမှာဖြစ်ပေါ်နေတဲ့တန်လိုက်ဓာတ်ဒီစိတ်ကြိုက်ထိန်းချုပ်လို့ရပါတယ်အဲ့တော့သူက solenoid ကအသုံးဝင်တဲ့ပစ္စည်းတစ်ခုဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ thus a solenoid can be considered as a bar magnet အခုဒါတွေအားလုံးကိုချုပ်ပြီးပြန်ပြောမယ်ဆိုရင် magnetic field of a solenoid မှာအချက်၃ချက်ရှိပါတယ်နံပါတ်1ချက်က solenoid ထဲကို current စီးရင်သူ့ရဲ့ပတ်ဝန်းကျင်မှာတန်လိုက်စက်ကွင်းဖြစ်ပါတယ် a solenoid has a magnetic field in its vicinity when the current flows through it ဒါတစ်ချက်ပါအဲ့ဒါပြီးနံပါတ်2ချက်ကခုပုံမှာမြင်ရတဲ့အတိုင်းမှာ solenoid မှာဖြစ်နေတဲ့တန်လိုက်စက်ကွင်းဒီ bar magnet ရဲ့တန်လိုက်စက်ကွင်းနဲ့ထပ်တူညီတာကိုတွေ့ရပါမယ် the magnetic field of a solenoid is identical with that of a bar magnet ဖြစ်ပါတယ်အဲ့ဒါဒီအချက်ကြောင့်မို့လို့ဒီ solenoid တွေကို bar magnet ဖြစ်သုံးလို့ရပါတယ် thus a solenoid can be considered as a bar magnet တို့အတွက်ကြောင့် solenoid များကိုတန်လိုက်ချောင်းများအဖြစ်စဉ်းစားလို့ရပါတယ်ဆိုတဲ့အချက်ကလေးဖြစ်ပါတယ်အဲ့ဒါပြီးရင်တော့ဒီအောက်ကပုံနှစ်ပုံကိုဆွဲနိုင်လို့ပါတယ်အဲ့တော့ပုံတွေဆွဲတဲ့အခါမှာသတိထားပါ pattern တူအောင်ရမဟုတ်ပါဘူးဂုဏ်သတ္တိများပါမှန်ကန်အောင်ဆွဲရမှာဖြစ်ပါတယ် bar magnet ကိုဆွဲတယ်ဆိုရင်ဒီမှာပါတဲ့ line of force ပေါ်မှာရှိတဲ့မြားများသည်မြောက်ဝင်ရိုးစွန်းကထွက်ပြီးတော့တောင်ဝင်ရိုးစွန်းကိုဝင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်ဒီ solenoid ကလည်းတန်လိုက်ကြီးနဲ့တူတယ်ဆိုလို့ရှိရင် solenoid မှာလည်းတောင်ဝင်ရိုးစွန်းမြောက်ဝင်ရိုးစွန်းမရှိဘူးလားရှိတာပေါ့ဘာဖြစ်လို့လဲဆိုရင် solenoid can be considered as a bar magnet bar magnet လို့ပဲတောင်ဝင်ရိုးစွန်းမြောက်ဝင်ရိုးစွန်းဖြစ်လာနိုင်ပါတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင် solenoid တစ်ခုရဲ့ဒီ south pole နဲ့ north pole တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းကိုဘယ်လိုခွဲမလဲတန်လိုက်တုန်းကတော့ bar magnet တုန်းကတော့ရှေ့မှာပြောခဲ့သလိုလွဲပါတယ်သူ့ကိုကျိုးနဲ့ချီပြီးလေတဲ့တန်းလန်းထားလိုက်ငြိမ်သွားတဲ့အချိန်မှာတောင်ဘက်ရက်ကိုဥတီတာတောင်ဝင်ရိုးစွန်းမြောက်ဘက်ရက်ကိုဥတီတာမြောက်ဝင်ရိုးစွန်း
ဒီလိုပြောတာကိုနော်တခြားစမ်းသပ်တဲ့နည်းတွေလည်းရှိပါခွက်ထဲမှာသူကရေပေါ်မှာဖော်လုံးလေးပေါ်တန်လိုက်ချောင်းလေးတင်ပြီးထားလိုက်လို့ရှိရင်ညီသွားရင်တောင်းမဲ့ဥဒိတာကတောင်ဝင်ရိုးစုံမြောက်ဖက်ဥဒိတာကမြောက်ဝင်ရိုးစုံဒီလိုအမျိုးမျိုးခွဲကြလို့လွယ်ကူခွဲကြလို့ရသို့တော်ဒီဆိုလူနိုင်ကြီးကိုကြည့်ဆိုလူနိုင်ကြီးကိုတောင်ဝင်ရိုးစုံမြောက်ဝင်ရိုးစုံခွဲဖို့ဆိုရင်ဒီမှာဖြစ်လာတဲ့တန်လိုက်စက်ကွင်းကသူကဘက်ထရီအိုးနဲ့ချိတ်မှကားနဲ့စီးနေတဲ့ချိန်မှာတန်လိုက်ဖြစ်တာအဲ့တော့သူ့မှာအဲ့လိုစိုးစိုးရလို့တန်လိုက်ချောင်းလို့ကျိုးနဲ့ချိတ်ဆွဲဖို့ဆိုတာမဖြစ်နိုင်ဘူးအောက်ကဘက်ထရီအိုးကြီးတန်လန်းအဲ့တော့သူကအဆင်မပြေအဲ့တော့ဆိုလိုတဲ့တစ်ခုရဲ့ဝင်ရိုးစုံကိုဘယ်လိုသိနိုင်ပါသလဲသူ့ကိုခွဲခြားဖို့အတွက် poles of a solenoid သင်ရိုးစာအုပ်ထဲမှာပါတဲ့အတိုင်းသွားမှာဖြစ်ပါတယ်ခုဒီပုံမှာကြည့်ပါဒါ solenoid လေးတစ်ခုပါအလဲကောင် XY လို့ပြောတဲ့ဥတိုင်းလေးပေါ်မှာ wire ရိုးတွေကိုcylindrical coil of wire တပတ်ပြီးတပတ်ရစ်ပတ်ထားပါတယ်ပြီးရင်သူ့ကို current စီးဖို့အတွက်အောက်မှာ battery အိုးလေးနှလုံးနဲ့ချိတ်ထားပါတယ် battery အိုးတွေနဲ့ချိတ်ထားပါတယ်ပြီးရင်ခလုတ်လေးတစ်ခုပါအကယ်၍မဲ့ဒီခလုတ်လေးကိုသူက press လုပ်လိုက်မယ်ဆိုရင်ဆိုရင်ထဲမှာ current စီးပါမယ် current စီးတဲ့အခါမှာဒီ solenoid ဘေးပတ်ဝန်းကျင်မှာတန်လိုက်စက်ကွင်းဖြစ်ပါလိမ့်မယ်ဖြစ်တဲ့တန်လိုက်စက်ကွင်းရဲ့ pattern ကဘယ်သူနဲ့သွားပြီး identical ဖြစ်ရမှာလဲဘား magnet နဲ့တူရမှာဖြစ်ပါတယ်ဘား magnet တွေကတောင်ဝင်ရိုးစုံမြောက်ဝင်ရိုးစုံရှိတယ်ဆိုရင်ဒီ solenoid မှာလည်းတောင်ဝင်ရိုးစုံမြောက်ဝင်ရိုးစုံရှိလာမှာဖြစ်ပါတယ်သူ့ကိုဘယ်လိုခွဲမလဲပုံမှာပြတဲ့အတိုင်းမှာဘယ်ဘက်ချမ်းကိုကြည့်ရင် observer ကြည့်တဲ့လူပါမျက်လုံးလေးတွေ့ပါလိမ့်မယ်သူကသူ့ဘက်ကကြည့်တယ်ဆိုရင်ဒီဝါဂျိုးထဲမှာစီးနေတဲ့ကားလန်ကိုကြည့်ပါသူ့ဘက်ကကြည့်ရင်အောက်က clockwise ဝါဂျိုးဟာဝါဂျိုးထဲမှာစီးနေတဲ့ကားလန်ရဲ့ direction ဟာသူကနိုင်လက်တန်လဲတဲ့အတိုင်းဖြစ်ပါလိမ့်မယ်အဲ့လိုဖြစ်ရင်အဲ့ဒီဘက်အစွန်းကိုတောင်ဝင်ရိုးစုံဖြစ်ပါလိမ့်မယ်နောက်ညာဘက်အစွန်းကိုကြည့်ပါညာဘက်အစွန်းဘက်ကသွားကြည့်မယ်ဆိုရင်တော့ဒါကဝါဂျိုးထဲမှာ current စီးတဲ့ direction ဒီညာဘက်ကအစွန်းကကြည့်တဲ့လူအတွက်သူကပြောင်းမြန်ပေါ့နိုင်လက်တန်ပြောင်းမြန်ဖြစ်ပါလိမ့်မယ် anti clockwise ဖြစ်ပါလိမ့်အဲ့ဒီအစွန်းစီမြောက်ဝင်ရိုးစုံဖြစ်ပါလိမ့်ဒါကြောင့်မလို့ poles of a magnet ကိုခွဲရတဲ့အခါမှာနံပါတ်1အချက် solenoid ကိုဘယ်ကကြည့်အစွန်းကနေကြည့်ပါ one viewing one end of the solenoid ရဲ့အစွန်းတစ်ဖက်ကိုကြည့်သောအခါတွင် that one will be sought pole if the current is seen flowing in clockwise direction အကယ်၍အဲ့လိုကြည့်တဲ့အခါမှာအစွန်းကကြည့်တဲ့အခါမှာ that one ထိုကြည့်တဲ့အစွန်းသည် will be a sought pole တောင်ဝင်ရိုးစုံဖြစ်လိမ့်မယ်ဘယ်အချိန်မှာတော့ if the current is seen flowing in clockwise direction ပျက်စီးကြောင်းသည်နိုင်လက်တန်တိုင်းစီးတယ်လို့မြင်ရလို့ရှိရင်ထိုစွန်းသည်တောင်ဝင်ရိုးစုံဖြစ်ပါလိမ့်မယ် and a north pole if the current is seen in flowing in an anti-clockwise direction အကယ်၍များကြည့်တဲ့အခါမှာ current ရဲ့ direction သည်နိုင်လက်တန်ပြောင်းမြန်စီးတယ်လို့မြင်ရမယ်ဆိုရင်တော့၎င်းစွန်းသည် north pole ရောက်ဝင်ရိုးစုံဖြစ်မယ်လို့ပြောတာဖြစ်ပါတယ်အဲ့တော့အောက်ကပုံကိုကြည့်ဒါလေးကလွယ်ပါတယ်နော်အဲ့တော့အစွန်းကကြည့်ရင်သူစက်ဝိုင်းပုံလေးမြင်ရမှာဖြစ်ပါအဲ့ဒီမှာ S ရေးကြည့်လိုက်ပါပြီးရင်အစွန်းတွေမှာမြားကောင်းတက်လိုက်အဲ့ဒီမြားကောင်းတွေရဲ့ direction ကိုကြည့်ပါ S ဆိုလို့ရှိရင်သူမြားကောင်းတွေသွားတဲ့မြားသွားတဲ့လားရသည်နိုင်လက်တိုင်းဖြစ်ပါတယ်သူက clockwise ပါသူဒီ S ဖြစ်လို့ south pole ဖြစ်ပါလေညာဘက်စွန်းကိုကြည့်ပါညာဘက်စွန်းမှာလည်းဒါထိတ်ကကြည့်ရင်စက်ဝိုင်းပုံလေးမြင်ရအဲ့ထဲကို N လို့ရေးလိုက်ပါ N ရဲ့အစွန်းတွေမှာမြားကောင်းတက်လိုက်မြားကောင်းတွေရဲ့လားရကိုကြည့်ပါ anti-clockwise direction ဖြစ်ပါတယ် N သည် north pole ကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီပုံမှာမြင်ရတဲ့အတိုင်းမှာသူ့ကိုသင်ရိုးစာအုပ်မှာတော့အခုလိုလေးကိုရန်သင်ရိုးစာအုပ်မှာပေါ်ပြထားတာတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် solenoid တစ်ခုရဲ့ဝင်ရိုးစုံများကိုခွဲခြားနိုင်ပြီဖြစ်ပါတယ်အချက်၃ချက်ရှိပါတယ်ပြန်ပြောပါမယ်ဘယ်ကနေကြည့်မှာလဲ ends လို့ပြောတဲ့ solenoid ရဲ့ထိပ်အစွန်းကနေကြည့်မှာဖြစ်ပါတယ်ဘာကိုကြည့်ရမှာလဲဝါယာဂျိုးထဲမှာစီးနေတဲ့ current ရဲ့ direction ကိုကြည့်ရမှာဖြစ်ပါတယ်အဲ့လိုကြည့်တဲ့အခါမှာသူကနှစ်မျိုးဖြစ်နိုင်ပါတယ် current သည်စက်ဝိုင်းပုံလမ်းကြောင်းအတိုင်းနိုင်လက်တန်တိုင်းသွားရင်သွားမယ်သို့ဒီမဟုတ်နိုင်လက်တန်ပြောင်းပြန်ဖြစ်ပါလိမ့်မယ်နိုင်လက်တန်တိုင်းသွားခဲ့ပါက clockwise ဖြစ်ကပါကတောင်ရိုးစုံဖြစ်ပြီးတော့နိုင်လက်တန်ရဲ့ပြောင်းပြန် anti clockwise ဖြစ်ပါကမြောက်ဝင်ရိုးစုံဖြစ်တယ်ဆိုတဲ့အချက်ကလေးတွေကိုသိရမှာဖြစ်ပါတယ်ဒါတွေသိပြီးပြီဆိုရင်တော့ဒီ lesson 1အနေနဲ့ရှေ့မှာပြောခဲ့တဲ့သင်ခဲ့တဲ့အားတွေနဲ့ဆက်တဲ့ exercise ပုံစံတွေကိုရှင်းပြသွားမှာဖြစ်ပါတယ်ပထမဆုံး exercise number 1 exercise number 1A find a compass needle placed near the current carrying wire deflected ဟိုအဘယ်ကြောင့်မလို့ compass needle သံလိုက်အိမ်မြောင်လေးဘာလုပ်ထားတာတော့ place ထားတာဘ
Penama Tamale near a current carrying wire. Yes, the young senior wire nama tare, sunlight inolia, why deflected a bed chop. You are laid waterly, Hago made up Chibare. The number you people dread, you will be a sensaba. The shema, Yoga Bibabi, who the bonema, the Oka compass needed live. A boga wa Yuli Shiba, the Dakelin and Tida de Hima, currency. See the Kamatua, the plet Pizwara, Priama, Chibare, Papilo Dido Chedale. Papilo Dido Chitale, so ye, Hima Yoga Vidava, while you go currency, eh? You are magnetic effect of electric current, yeah, while you a baby velema, sunlight second chip. I sunlight second machine it, sunlight area, the compass needed labor with the young machine the compass needed a deep flat pit wade, so that she might be that chip by a cool number you, at the a time, bien pb match about it, the young eat. There is a magnetic field around every wire carrying an electric current. Therefore, a compass needle placed near a current carrying wire is forced by magnetic field and deflected. Namibia, what is the difference between magnetic line of force around a bar magnet and those around a current carrying wire? Namibia, what is the difference? Mature checka bale. Bale matura between the magnetic line of force. Sunlight island matura made up chibale. ဘယ်သူတွေရဲ့တန်လိုက်အားလန်းတွေလဲလို့ပြန်ကြည့်မယ်ဆိုရင်တော့ around a bar magnet and around a current carrying wire သူက bar magnet တစ်ခုနဲ့လျှက်စီးကြောင်းစီးနေတဲ့ဝါရိုးတစ်ချောင်းရဲ့မှာဖြစ်နေတဲ့ line of force တွေဘာတွေမတူတာလဲလို့မေးတာဖြစ်ပါတယ်အဲ့တော့နံပါတ် B ကိုဖြေဖို့အတွက်ဒါရှေ့မှာပြောခဲ့တဲ့ပုံလေးပဲပြန်စဉ်းစားတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်ရင်အဲ့တော့သူကဝါယာရိုးမှာဖြစ်လာတဲ့ currency လို့ဖြစ်လာတဲ့တန်လိုက်စကွင်းကိုကြည့်ရင်သူကစက်ဝိုင်းပုံလေးပါဘယ်သူကိုဗဟိုပြုထားတော့ဝါယာရိုးကိုဗဟိုပြုထားတဲ့စက်ဝိုင်းပုံဒါသူ့ရဲ့ line of force ပုံစံမှာသို့တော့ဘာမက်ဂနက်မှာဖြစ်တာကိုသွားကြည့်သူကစက်ဝိုင်းမဟုတ်တော့ပါဘူးမြင်းခွေးတွေဖြစ်သွားပါပြီသူတို့ဒီဘယ်ကထွက်ပါသလဲ north pole ကထွက်ပြီးတော့ south pole ကိုဝင်သွားတဲ့မြင်းခွေးများဖြစ်နေတယ်ဆိုတာကိုအားလုံးမြင်ရမှာဖြစ်ပါတယ်ဒါကြောင့်နံပါတ် B အတွက်အဖြေသည်ဒါကဘာမက်ဂနက်ပါနောက်တစ်ခုကတော့ဒါကြောင့်နံပါတ် B သည် the magnetic line of force around a bar magnet are curves that lead from the north pole and ends at south pole bar magnet မှာဖြစ်တဲ့ magnetic line of force တန်လိုက်အားလမ်းများသည်သူတို့ကမြင်းခွေးများဖြစ်ပြီးတော့ that lead from the north pole မြောက်ဝင်ရိုးစွန်းကထွက်လာက and ends at south pole တောင်ဝင်ရိုးစွန်းမှာဆုံးသက်သွားကြပါပြီပုံမှာမြင်ရတဲ့အတိုင်းရေးခြင်းပဲဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့ current carrying wire ပါဒီ wire တွေကို current စီးတဲ့အခါမှာပတ်ဝန်းကျင်မှာဖြစ်ပေါ်လာမဲ့ဒါ line of force တွေကိုရေးဆွဲပြတာဖြစ်ပါတယ်အဲ့တော့ဒီဟာအတွက်ကတော့ဒီပုံမှာမြင်တဲ့အတိုင်းပါပဲနံပါတ် B အတွက်ဆိုရင်တော့ the magnetic line of force around a current carrying wire are circles centered at the wire သူတို့ဒီ wire ကြိုးကိုဗဟိုပြုထားတဲ့စက်ဝိုင်းပုံများဖြစ်ကြပါသည်လို့ဖြေပေးတာဖြစ်ပါတယ်ဒါသည်သင်ရိုးစာအုပ်မှာပါတဲ့ exercise number 1A နဲ့ B ရဲ့အဖြေများပဲဖြစ်ပါတယ်အဲ့ဒါပြီးရင်တော့နောက်တစ်ခုဖြစ်တဲ့ exercise number 2 what is a solenoid solenoid ဆိုတာဘာလဲနော် solenoid ဆိုတာဘာလဲနံပါတ် A ကိုဖြေဖို့အတွက် solenoid ဆိုတာရှေ့မှာပြောခဲ့တဲ့အတိုင်းခုပုံမှာမြင်ရတဲ့အတိုင်းသူကဝါယာကြိုးတွေကိုစလင်ဒါပုံအချီလိုပုံခွေထားတာလို့ပြောပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ဒီနံပါတ် A ရဲ့အဖြေ solenoid ဆိုဒီမှာ a solenoid is a cylindrical coil of wire ဒီလိုဖြေပေးရမှာဖြစ်ပါတယ်ပြီးရင်နံပါတ် B ကWhy can a current carrying solenoid be considered as a magnet ဘာဖြစ်လို့လျှက်စီးကြောင်းစီးနေတဲ့ solenoid တွေကို magnet တန်လိုက်အဖြစ်စဉ်းစားလို့ရတာလဲယူဆလို့ရတာလဲလို့မေးတာဖြစ်ပါတယ်ဒါကလည်းရှေ့မှာပြောပြီးသားဖြစ်ပါတယ်အဲ့တော့ solenoid တစ်ခုတည်းကို current စီးရင်ပတ်ဝန်းကျင်မှာတန်လိုက်စကွင်းဖြစ်ပါတယ်ဖြစ်လာတဲ့တန်လိုက်စကွင်းသည်ဘာ magnet မှာဖြစ်နေတဲ့တန်လိုက်စကွင်းနဲ့ထပ်တူညီပါတယ်တို့အတွက်ကြောင့်ဒီ current စီးနေတဲ့ solenoid တွေကိုတန်လိုက်ဖြစ်ယူဆလို့ရတယ်ဆိုတဲ့အချက်ကလေးကိုဖြေရုံပဲဖြစ်ပါတယ်အဲ့တော့ဒါကြောင့်မို့လို့ဒီမှာကြည့်မယ်ဆိုရင် a solenoid has a magnetic field in its vicinity when a current flows through it the magnetic field of a solenoid is identical with that of a bar magnet
thus as solenoid can be considered as a bar magnet ဒီဖြေပဲဖြစ်ပါတယ်အဲ့ဒါပြီးရင် exercise number 3ပဲဖြစ်ပါတယ် exercise number 3မှာ how well you know which is the south pole of a current carrying solenoid လျှက်စီးကြောင်းစီးနေတဲ့ solenoid တစ်ခုရဲ့ south pole current carrying solenoid လျှက်စီးကြောင်းစီးနေတဲ့ solenoid တစ်ခုရဲ့ south pole တောင်ဝင်ရိုးစွန်းကို how ဘယ်လိုလုပ်ပြီးတော့ you know well you know ဘယ်လိုလုပ်ပြီးသိနိုင်ပါသလဲလို့မေးတာဖြစ်ပါအဲ့တော့ဒါလေးကရှေ့မှာပြောခဲ့ပြီးသားပါ solenoid ရဲ့ဘယ်ကားကြည့်မလို့ထိတ်တဲ့နေရာကြည့်ပါမယ်ထိတ်တဲ့နေရာကြည့်တဲ့အခါမှာဒီပုံမှာ current စီးတာကိုကြည့်မယ်ဆိုရင်သူက clockwise ဖြစ်ပါမယ် clockwise ဆိုရင်ဒါတောင်ဝင်ရိုးစွန်းဒီတိုင်းပဲဖြေမှာဖြစ်ပါတယ်ဒါကြောင့်မို့လို့အဖြေသည် wandering one end of the solenoid that end will be a south pole if the current is seen flowing in clockwise direction တကယ်၍မြောက်ဝင်ရိုးစွန်းများမေးလို့ရှိရင်လည်းဖြေနိုင်ရမှာဖြစ်ပါတယ်မြောက်ဝင်ရိုးဆိုရင်တော့သူကဒီမှာ if the current is seen flowing in anti-clockwise direction လို့ပြောင်းလဲပြီးတော့ဖြေပေးရုံပဲဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာအတွက်ကတော့ဒီလောက်ပါပဲအဲ့တော့ကျောင်းသားကျောင်းသူများအားလုံးပဲကျမ်းမာချမ်းသာကြပါစေခင်ဗျာ